မင်္ဂလာပါဆရာဒေါက်တာဖြိုတီဟာရဲ့ဗုဒ္ဓအလိုကျ minimalism ဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း6ပါကာမေတု gender equality နဲ့သီလ၏ရည်ရွယ်ချက်1ကာမေတုရဲ့အဓိပ္ပာယ်ကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေစောင့်ထိန်းရတဲ့5ပါးသီလတွေကတစ်ခုဖြစ်ပါတယ်ကာမဂုဏ်၌လွဲမှားစွာပြုကျင့်ခြင်းနဲ့ပို့ရှင်းအောင်ပြောရရင်သူများသားမယားမဖြတ်စည်းနဲ့ပေါ့ဗျာငငယ်ကတော့အထမကျင့်တာကိုပဲပြောတာလို့ထင်ခဲ့ပေမဲ့စာပေချမ်းခံအရာတော့ယောက်ျားမိန်းမခွဲပြီးအသေးစိတ်ထက်ချက်ပြောထားပါသေးတယ်ယောက်ျားတွေလိမ်မဆက်ဆန်တဲ့မိန်းမအမျိုးအစားပေါင်း20ရှိတယ်အိမ်တောင်ရှိတဲ့မိန်းမအိမ်တောင်မရှိလဲမိဘရဲ့အုပ်ထိန်းမှုအောက်ရှိတဲ့မိန်းမမိဘမရှိတော့ရင်အဖိုးအဖွားဦးလေးအတော်အကိုမောင်တို့ရဲ့အုပ်ထိန်းမှုအောက်မှာရှိတဲ့မိန်းမပြည့်တစားစသဖြင့်ခွဲလိုက်တာအမျိုး20ဖြစ်သွားတယ်ချုပ်ပြောရရင်တော့ကိုတရားဝင်လက်ထပ်ထားတဲ့မိန်းမကလွဲလို့ဘသူနဲ့ဆက်ဆံဘလောက်ပဲအရွယ်ရောက်ရောက် consent ခွင့်ပြုချက်တွေပေးပေးကာမေတုမြောက်ပါတယ်မိန်းမတွေအနေနဲ့ကတော့တရားဝင်အိမ်တောင်ရှိတဲ့အမျိုးသားကလွဲရင်လူပြိုလူလွတ်နဲ့ဆက်ဆံမယ်ဆိုကာမေတုမထိုက်ပါဘူးကိုကလည်းအိမ်တောင်မရှိဘူးဆိုရင်ပေါ့ပို့ရှင်းအောင်နမူနာပေးရရင်သမီးရေးစားလိန်ဆက်ဆန်တယ်ကောင်လေးကကာမေတုမြောက်တယ်ကောင်မလေးကမမြောက်ဘူးလူပြိုကောင်လေးကပြည့်တစားနဲ့သွားဆက်ဆန်တယ်ကောင်လေးကကာမေတုမြောက်တယ်ပြည့်တစားကောင်မလေးကမမြောက်ဘူးအိမ်တောင်တဲ့တယောက်ကပြည့်တစားနဲ့သွားဆက်ဆန်ရင်တော့နှစ်ယောက်လုံးကာမေတုကန်ထိုက်ပါတယ်လူပြိုတယောက်ကအိမ်တောင်ရှိတဲ့အမျိုးသမီးနဲ့ဆက်ဆန်မိရင်လေနှစ်ယောက်လုံးကာမေတုကံထိုက်ပါတယ်။ကိုကဗုဒ္ဓဘာသာလက်ဆွဲခြင်း။နှစ်ကြားမတန်းတူညီမျှမှု။ဒီသတ်မှတ်ချက်ကိုကြည့်လိုက်ရင်ယောက်ျားနဲ့မိန်းမကြားအတော်လေးကိုမမျှမတဖြစ်နေတာတွေ့ရပါလေ။အဲ့ဒီခေတ်အဲ့ဒီအခါကအမျိုးသမီးတွေရဲ့အနေအထားကအင်မတန်မှကိုဖိနှိပ်ထိန်းချုပ်ခံထားရလို့လည်းဖြစ်ပါလိမ့်မယ်။ယောက်ျားတွေရဲ့နောက်ဒုတိယလိင်အဖြစ်ရှုမြင်ခံထားရတာကိုမိဘကဘိုင်းကောင်းကြောက်ဖြစ်ဖြစ်အောင်တုံသင်အချိန်တန်မိဘပေးစားတဲ့သူနဲ့ယူအရှင်မလို့ပါရမီဖြစ်ဖော်လေးကမီလို့ယောက်ျားတစ်ယောက်ကမိန်းမတွေအများကြီးတစ်ပြိုင်တည်းယူတဲ့အလေးအထတွေလည်းရှိခဲ့တယ်ဒါကြောင့်မိန်းမဆိုတာတယောက်ယောက်ရဲ့အုပ်ထိန်းမှုအောက်မှာရှိကိုရှိနေတယ်ဆိုတဲ့အမြင်တွေကနေကာမေတုမိစ္ဆာစာရကံနဲ့ပတ်သက်လို့ခုလိုသတ်မှတ်ချက်တွေဖြစ်လာတယ်လို့ယူဆရတယ်ခုခေတ်မှာတော့မိန်းကလေးတွေရဲ့အနေအထားကအများကြီးပြောင်းလဲတိုးတက်လာတယ်။သူတို့ကမိသားစုကိုဥဆောင်နေတာရှိတယ်။အိမ်ခွဲနေလိုက်တာတွေလည်းရှိတယ်။တချို့ဆိုနေကနေရန်ကုန်မှာတယောက်ထဲလာနေတယ်။ဝင်ငွေအရာရောရုပ်ပိုင်းဆိုင်ရာအရာဘသူအပေါ်မှမိခိုမနေတော့တဲ့ဘသူအုပ်ထိန်းမှုအောက်မှာမှရှိမနေတဲ့အမျိုးသမီးတွေအများကြီးရှိလာတယ်။အဲ့တော့သူတို့နဲ့နှစ်ဦးသဘောတူဆက်ဆံမယ်ဆိုရင်ရောကာမေတုမြောက်သလားမြမယောက်ျားလေးလူပြိုဆိုတော့ဒီကမိသားစုပုံစံအရမိဘနဲ့အတူတူနေတယ်။အဲ့မှာဒီကိုအလုလာလုပ်တဲ့နိုင်ငံသားသူနဲ့ကြိုက်တယ်။ဆက်ဆံဖြစ်ကြတယ်ဆိုဘသူကကာမေတုမြောက်တယ်လဲ။ကို့ထက်တောင်အမိကိုကင်းလို့ဒီလိုရေချားမြေချားကိုတော့ရောက်လာတဲ့မိန်းကလေးနဲ့ဆက်ဆံတာကိုကြမှကာမေတုမြောက်ရသလားပေါ့။နောက်တစ်ခုကတက္ကသိုလ်ကျောင်းသူနဲ့ကျောင်းသားသူလဲ19နှစ်ကိုလဲ19နှစ်နှစ်ယောက်လုံးကမိဘပိုက်ဆံတဲ့ကြောင်းတက်ရက်တည်နေတာအဲ့နှစ်ယောက်တဲခုခံသွားကြတယ်ဆိုမိန်းကလေးကဘာမှမဖြစ်ပဲယောက်ျားလေးကတော့ကာမေတုကံထိုက်တဲ့ဖြစ်နေရောဒီလိုစဉ်းစားစရာတွေရှိလာတယ်လူငယ်တွေကိုလည်းကာမေတုကံအကြောင်းအဲ့လိုသွားပြောရင်သူတို့စီကဒီလိုမေးခွန်းတွေအစီအစီထွက်လာမှာပဲနောက်ပြီးနိုင်ငံသားမှဆို living together နေကြတယ်ခုမြန်မာပြည်မှာဖြစ်နေတာက premarital sex เนาะလိမ်မဲဆက်ဆံတာလက်မထက်ခင်တအိမ်နဲ့အတူနေဘဝတစ်ခုကိုအစမ်းဖြတ်တန်းကြည့်တာမျိုးမှ living together လို့ခေါ်တယ်အဲ့လိုပုံစံမှာလည်းကောင်းတဲ့အချက်တွေအများကြီးရှိတယ်သူ့အကြောင်းကို့အကြောင်းအတွင်းကြကြသိသွားနိုင်တာကိုလိင်ကိစ္စနဲ့ဆက်ဆက်တာပဲနမူနာပေးရရင်လူတွေမှာအတော်ထူးခြားတဲ့လိင်ဆန္ဒတွေရှိနေတတ်တယ်ဥပမာ BDSM လို့ခေါ်တဲ့တစ်ဖက်လူကိုရိုက်နှက်ရမှဒါမှမဟုတ်အရိုက်ခံရမှကျေနပ်တာမျိုးခါကိုဆိုတဲ့ကို့ယောက်ျားကို့မိန်းမတခြားလူနဲ့လိန်ဆက်ဆက်နေတာကိုကြည့်ရင်စံသားပြေဝတာမျိုးစသဖြင့်အ
အဲ့ဒါတွေကိုယူပြီးမှသာသိရင်ကိုယ်နဲ့လည်းအဆင်မပြေဘူးဆိုတေးရကြီးရဲ့ဒါကြောင့်လေ living together အရင်နေကြည့်ကြတာအစစအရာရာအဆင်ပြေကြီးကြိုက်မှယူကြမယ်ပေါ့သို့တော့ကာမေတုရှုထောင့်ကကြည့်ရင်တော့ဒါဒီလေမလုတ်တဲ့မလုတ်ထိုက်တဲ့ကိစ္စဖြစ်နေပြန်တယ်ကျွန်တော်ကတော့ကိုယ်တိုင်လေလူဝက်ကြောင်ဖြစ်နေတဲ့အခါဆရာတော်တွေလိုမဟောတော့ဘဲကို့အမြင်ကိုပဲပြောချင်မယ်ဒီနေရာမှာအားလုံးအတွက်ရည်ရွယ်လို့တန်တရာတို့ကံကံအိအကျိုးတို့စတဲ့ကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေရဲ့ယုံကြည်ချက်တွေကိုခဏခြံထားပြီးတဘဝစာကိုပဲတည်ပြောလိုက်ပါမယ်၃တီလာစောက်ကြည့်ရခြင်းရဲ့ရည်ရွယ်ချက်ဆိုတော့တီလာဆိုတာဘာလဲပြန်စဉ်းစားကြည့်အောင်ကုသိုလ်ရဖို့လုပ်ရတယ်ဆိုတာထက်သူတဘာကိုဒုက္ခမပေးမိအောင်ကိုထိမ့်သိမ့်ခြင်းကိုတီလာလို့ခေါ်တယ်ဒါကြောင့်မဟာဒါနလို့လည်းညွှန်တယ်တဘောကကို့အတွက်မဟုတ်ဘူးသူတဘာအတွက်လုပ်ရတာဥပမာအရက်တောက်တာဆိုရင်ဒုစရိုက်10ပါးလည်းမပါဘူးသို့တော့အဲ့ဒီဒုစရိုက်မှန်သမျှကိုလုံးမိစေလို့မတော့ဖဲထိန်ခိုင်းတာစဉ်းစားကြည့်လေလူဆိုတာအရက်ဝင်သွားရင်အသိစိတ်လွတ်သွားတယ်မစင်ကြင်နိုင်တော့ဘူးအမှန်အမှားမခွဲခြားနိုင်တော့ဘူးပြောချင်ရာတွေပြောမိတတ်တယ်မသိစိတ်ထဲမှာတိမ်ထားသမျှမဟုတ်မဟုတ်တွေအကုန်လုံးမိသွားတတ်တယ်ဒါကြောင့်အရက်ကိုရှောင်ခိုင်းတာသို့တော့အရက်မှာသူ့အတိုင်းအတာ limit ဆိုတာရှိတယ်စကားပြောလို့ကောင်းအောင်မိဖြစ်ဆွေဖြစ်ဘီယာတစ်ခွက်လောက်တောက်မယ်အသိစိတ်လွတ်သွားသည့်အထိမဖြစ်ဘူးကျန်တဲ့တီလာ၄ပါးကိုကျူးလွန်လောက်တဲ့အထိမဖြစ်ဘူးသူ့ကြောင့်ဘသူမှဒုက္ခမရောက်ဘူးဆိုဒါသည်လက်ခံပေးလို့ရတယ်နောက်တစ်ယောက်ကတော့အရက်လုံးဝမသောက်ဘူးသို့တော့မတရားသဖြင့်စီးပွားရှာတယ်အတ္တမပြုကျင်တယ်အလိမ်အညာဂုံးချောစကားတွေပြောတယ်ဆိုအဲ့ဒီနှစ်ယောက်မှာဘသူကပတ်ဝန်းကျင်ကိုဒုက္ခပေးတယ်လဲဆိုလိုတာကလူတွေဟာအရက်တောက်မှမဟုတ်တာလုပ်တတ်ကြတာတော့မဟုတ်ဘူးမတော့လဲပဲလှုပ်ချင်လှုပ်တာပဲမရင်းကောင်တိုင်းသည်မူးနေကြတာမဟုတ်တလို့မတော်လောဘနဲ့စီးပွားရှာနေသူတိုင်းကလည်းမူးနေတုံမှားပြီးလှုပ်မိကြတာမဟုတ်ဘူးကြည့်တော့အရက်လုံးဝမတော့ရင်အကောင်းဆုံးပဲပေါက်မယ်ဆိုလေတေချာစနစ်တကျနဲ့ထိမ့်ထိမ့်သိမ့်သိမ့်တော့သူရာမေရယကံတော့ထိုက်ချင်ထိုက်နေမယ်ပေါ့သို့တော့ကိုကြောင့်ဘသူမှဒုက္ခမရောက်တလို့ကိုလည်းဒုက္ခမရောက်ဘူးမိဘတွေအနေနဲ့လည်းအရမတောက်နဲ့ဆိုပြီးတခွန်းနဲ့ပြောတာထက်ဒီလိုရှုထောင့်ကဆုံးမလမ်းညွန်ပေးမယ်ဆိုသားသမီးတွေအတွက်ပိုအဆင်ပြေလိမ့်မယ်ကာမေတုကိုလည်းအဲ့ဒီရှုထောင့်ကနေကြည့်ကြည့်အောင်ကိုယ့်ရဲ့လိန်ဆက်ဆံမှုကြောင့်ဘသူမှဒုက္ခမရောက်စေဖို့စိတ်မထိခိုက်ရစေဖို့မျက်ရည်ပေါက်ကြီးငယ်မကျရစေဖို့သည်အထူးအကြဆုံးလို့ထင်တယ်အထူးသဖြင့်ကျွန်တော်တို့နိုင်ငံလိုဖို့ဝါဒကြီးစိုးတဲ့နိုင်ငံမှာပိုပြီးသတိထားရပါမယ်အထမပြုခြင်းပဲခွန်အားသုံးတာတော့မဟုတ်ပေမဲ့ယာတုအာနာလုတ်ပိုင်ခွင့်ငွေကြေးစတဲ့ပါဝါတစ်ခုခုကိုသုံးပြီးအတင်းအကျပ်လိန်ဆက်ဆံမယ်ချိန်ချောက်ပြီးလိန်ဆက်ဆံမယ်ချစ်တယ်မင်းကိုပဲလက်ထပ်မှာလို့အယုံသွင်းပြီးကာမရယူတယ်အိမ်တောင်ရှိတာကိုမပြောပဲလူပြိုဟန်ဆောင်ပြီးကာမရယူတယ်ဒါမှမဟုတ်ဆက်ဆံတာကတော့နှစ်ဦးသဘောတူပဲကောင်မလေးဘက်ကလမ်းခွဲခြင်းလာတော့မှအတူနေထားတဲ့ဗီဒီယိုတွေအသံဖိုင်တွေဓာတ်ပုံတွေကိုသုံးပြီးချိန်ချောက်တယ်။ပြက်သွားပြီးနောက်ပိုင်းအဲ့အရာတွေကိုအွန်လိုင်းပေါ်တင်ပြီးအရှက်ခွဲတယ်။မိန်းကလေးတွေမကပဲသူ့မိသားစုအတိုင်းအဝိုင်းပါအရှက်ရရတယ်။ကိုတိမ်မွေတာကယောက်ျားလေးကအသက်25 30ကျော်မိန်းကလေးက18 19မနူးမနက်အဲ့မှာအထီးအထွေမှာตายာဘာမှမစင်စားနိုင်တော့ပဲဆက်ဆံမိဒီလူမှဒီလူဖြစ်သွားအဲ့ကစားလို့ဒီကောင်မလေးကိုမျိုးစုံ abuse လုပ်မကောင်းမှန်းလဲသိတယ်မပြတ်လဲမပြတ်နိုင်ဘူးဒါတွေဖြစ်လာတယ်ယောက်ျားမာယာပဲပြောရမလားပေါ့ဒါတွေအကုန်လုံးဒီမလုတ်တဲ့မလုတ်ထိုက်တဲ့ကိစ္စတွေဖြစ်ပါတယ်ကို့ကြောင့်သူတပါးဒုက္ခရောက်ရတာကိုအိမ်တောင်တွေပြည့်တစားနဲ့ဆက်ဆန္ဒကြသူကအသာတကြီးလက်ခံရင်တောင်အိမ်ကမိန်းမကိုစိတ်ထိခိုက်စေပြီးမှမလုတ်တဲ့ကိစ္စဖြစ်သွားတယ်အဲ့လိုပဲအိမ်တောင်ရှိတဲ့အမျိုးသမီးနဲ့ဆက်ဆံမိတယ်ဆိုလဲသူ့အမျိုးသားကိုထိခိုက်စေတာမို့မလုံတဲ့တဲ့အထဲပါသွားတယ်။အဲ့ဒီအပြင်မရည်ရွယ်ပဲဖြစ်သွားတတ်တာတွေလည်းရှိသေးတယ်။ဘလို့လဲဆိုတော့ကို့အတွက်ကဆက်စီအထီးကမဟုတ်ဘူး။အရင်ရီးစားတွေနဲ့လည်းဒီလိုပဲနေခဲ့တာပဲ။အဆင်မပြေတော့လဲလမ်းခွဲလိုက်ကြတာပဲ။သို့တော့
အခုကောင်မလေးကားချဒီလိုမဟုတ်ဘူးသူ့ရဲ့တံမိုးကိုအပြိုစင်ဘဝနဲ့တိုင်းတာတဲ့မိန်းကလေးဖြစ်နေတယ်ကိုကိုလိုက်ရောလိုက်တာကလည်းတစ်နှစ်လက်ထက်ရမယ်ထင်လို့အဲ့လိုဆိုရင်လေကိုကအတင်းအကျပ်မလုပ်ခဲ့တော့ညာမလိန်ညာခဲ့တော့ညာတနေ့အစင်မပြေလို့ပြက်စဲကြပြီဆိုတဲ့အခါဒီကောင်မလေးမှာစိတ်ဒဏ်ရာတွေနဲ့ကြံခဲ့ရလိမ့်မယ်။ဒါကြောင့်ဒီနေ့အဖြစ်ရမနှက်ဖြန်ဟိုတယ်သွားမဖြစ်ကြဘူးပြောနေရတာ။သူ့ဘက်ကိုဘက်တေးသေးချာချာလေ့လာပြီးနှစ်ဦးစလုံးအစင်သင့်ဖြစ်ပြီဆိုမှစတင်တယ်ပေါ့။ဒါဖြင့်လိန်ဆက်ဆန့်ခြင်းကြောင့်ယောက်ျားတွေရောထိခိုက်ရတာမရှိဘူးလားလို့မေးစရာဖြစ်လာတယ်။ရှိတာပေါ့။ဥပမာ14နှစ်အရွယ်လောက်ကောင်လေးကိုအိမ်မှာဆာလာတင်တဲ့ဂိုက်ဆီယာမကအတင်းအကျပ်ပါဇက်နဲ့လိန်ဆက်ဆန်နေတာမျိုးအမျိုးသားအချင်းချင်းအဓမ္မပြုကျင့်ခံရတာမျိုးဘသူ့ကိုမှမထိခိုက်စေလိုပါဘူးကြားသိရသမျှတကယ်ဖြစ်ပျက်ခဲ့တဲ့ဥပမာတွေကတချို့ကိုပြောပြရခြင်းဖြစ်ပါတယ်နောက်တစ်ခုကဖိုဝါဒနဲ့ဆက်ဆက်တယ်တမီးရေးစားနှစ်ယောက်အတူနေတယ်ဆိုပါတော့ကောင်လေးကကွန်တုံးသုံးမယ်ပြောတယ်ကောင်မလေးကပလက်ရှာကျလို့မသုံးစေခြင်းဘူးအပြင်မှာပဲထုတ်လိုက်ပါလို့ပြောတယ်။အဲ့ဒီအပြင်မှာထုတ်တဲ့နည်း withdraw ရဲ့မတ်သက်ကကိုဝင်ရနိုင်ချေနည်းနည်းလေးရှိတယ်။အဲ့လိုနဲ့ကိုဝင်ရပါလို့ main ကလေးစန်တာအရာဖြတ်လိုက်တယ်ဆိုရင်လူတွေကဘာပြောကြမလဲ။ကောင်မလေးကမသုံးစေချင်ဘူးလို့ဆိုရအောင်ဘယ် main ကလေးကတော့ဒီလိုပြောပါမလဲ။နင်းလိန်နေတာဆိုပြီးပဲပြောကြမှာ။ဖိုဝါဒကြီးဆိုတော့လိန်ကိစ္စဆိုတာယောက်ျားတွေကရယူတာမိမတွေကပေးဆက်ရတာဆိုတဲ့အမြင်တွေရှိတာကိုဒီအတွက်မိမတွေမှာအိမ်တောင်ရေးဒုက္ခမရတာတောင်းဆိုရင်မိမပြက်လို့အထင်သေးခံရတာမစ္စတာဘေးရှင်းလို့ရင်အိတ်ခမ်းတဲ့ဗိုင်ဘရေတာရှိနေရင်ငထံမလို့အထင်ခံရတာဒီလိုတွေပြဿနာရှိသလိုယောက်ျားတွေမှာလည်းတစ်ခုခုဆိုနင်တို့ပဲဆိုတဲ့တရားစီရင်မှုတွေကြုံလာရတယ်ဒါကြောင့်ဖိုဝါဒသည်မိမတွေကိုပဲပြဿနာပေးတာမဟုတ်ဘူးယောက်ျားတွေကိုလည်းဒုက္ခပေးတယ်ဆိုတာသိထားဖို့လိုတယ်။ဝိုင်းဝန်းတိုက်ဖြတ်ဖို့လိုတယ်။ဆောင်းပါအစမှာပြောခဲ့တဲ့ကာမေသူ့ရဲ့တတ်မှတ်ချက်ကဖိုဝါဒအပေါ်အခြေခံထားလို့တမီးရေးစားနှစ်ယောက်လိန်ဆက်ဆန်ပြီးနှစ်ယောက်လုံးချိန်နှက်ရတာချင်းတူတူတောင်းယောက်ျားလေးကပဲကွက်ပြီးကာမေသူ့ကန်ထိုက်နေတာသာကြည့်တော့ဖိုဝါဒကြောင့်မိန်းကလေးတွေပဲချင်းချောက်အဆက်ခွဲခံရတာများပေမဲ့တခါတလေမှလည်းယောက်ျားတွေချင်းချောက်ခံရတာရှိတာပဲအထူးသဖြင့်အိမ်တောင်ရှိတဲ့ယောက်ျားတွေပိုခံရတတ်တယ်တကယ့်ကိုနှစ်ဦးသဘောတူဖြစ်ခဲ့ပြီးမှကျမကိုလိန်ခဲ့တာပါလို့ဆိုရင်လူတွေကဝိုင်းအပြစ်တင်ကြတာတွေလည်းရှိတာပဲဆိုတော့ဘလို့ဆိုရင်ကာမေသူထိုက်တယ်ဆိုတာထက်ကိုယ့်ရဲ့လိန်ဆက်ဆန်မှုကြောင့်တစ်ဖက်သားမထိခိုက်သွားဖို့ကသာအရေးကြီးဆုံးလို့မြင်ပါတယ်တစ်ဆက်ထဲမှာကိုယ့်ကိုယ်ကိုလည်းမထိခိုက်စေဖို့ပေါ့လေလိမ်မှုဆိုင်ရာအသိပညာပေးခြင်း sexuality education ရဲ့အခမ်းကဏ္ဍတချို့က sexuality education တွေပေးရင်လူငယ်တွေပိုပြီးလိမ်ဆက်ဆန်ကြလာလိမ့်မယ်လို့ထင်ကြတယ်တကယ်ကအခုကျွန်တော်ပြောပြခဲ့တာမျိုးတွေကိုတေချာစနစ်တကျသင်ပေးလိုက်တာဖြစ်တဲ့အတွက်အလွယ်တကူနဲ့လိမ်မဆက်ဆန်တော့ဘူးစပြီးလိမ်ဆက်ဆန်တဲ့အရွယ်နောက်ကျသွားတယ်ဆက်ဆန်ရင်လေလိမ်ဆက်ဆန်ပတ်Number of ပါတနာနည်းတယ်။အချိန်အရေအတွက် Number of sex နည်းတယ်။နောက်ဆက်တွဲကိုဝင်မရအောင်ယောဂမရအောင်လူမှုရေးပြဿနာတွေမဖြစ်အောင်လည်းကာကွယ်နိုင်သွားတယ်။ဒါသူတေသနာအချက်အလက်တွေရပြောတာ။ Patriarchy ယောက်ျားကြီးစိုးမှုဖိုဝါဒဆိုတာနားလည်ပါမယ်။အပြိုစင်ကိုရမှဂုံရှိတာဆိုတဲ့အမြင်တွေယော့သွားမယ်။ Main ကလေးတွေအနေနဲ့လည်းအပြိုစစ်မှတံပိုးရှိတယ်လို့ခံယူနေတာတွေနည်းသွားမယ်။ကိုယ်ခန္ဓာကိုယ်အကြောင်းသိသွားမယ်။ကိုယ့်ရဲ့ဘယ်နေရာကိုထိရင်ဘလို့စိတ်ပါလာတတ်တယ်ဆိုတာသိထားတော့အထီးအထွေမှာရင်မိုးမသွားတော့ဘူး။ချောင်းရိုက်သမားတွေအကြက်ပန်းကြံတွေထီးကလေး꿰ပြီးမနေတော့ဘူး။ရီးစားဖြစ်ဖြစ်ချင်းတဲခိုကမသွားတော့ဘူး။သူ့ဘက်ကိုယ့်ဘက်လေ့လာမယ်။ဒီဆက်ဆံမှုကြောင့်နောက်တစ်ချိန်ကိုယ့်ကိုဒုက္ခပြန်ပေးနိုင်မပေးနိုင်အကဲခတ်မယ်။ကိုဝင်တားဖို့တွေမတော်တဆရသွားခဲ့ရင်ဘလို့လုံမယ်ဆိုတာတွေတေချာနားလေပြီးမှအတူနေမယ်သူလဲ independent ကိုလဲ independent လိန်ဆက်ဆန်တာကိုလဲတမီးရေးစားဘဝရဲ့အစိတ်အပိုင်းတစ်ခုအဖြစ်ပဲသဘောထားကြတယ်ပြတ်သွားခဲ့ရင်လဲငါတော့အပြိုမစစ်တော့ဘူးဆိုပြီးပိန်ငယ်နေမဲ့ main ကလေးမျိုးမဟုတ်ဘူးဒါဆိုသူလဲ AC ကိုလဲ AC
ဘာကျွဲ sense လို့ပြောရမယ်စက်ချက်တာတွေလုပ်ရင်လဲဘယ် application ကိုသုံးရင်ပို safe ဖြစ်တယ်ပုံပို့ရင်တောင်မျက်နှာမပေါအောင်တက်တူးလို့ထင်ရှားတဲ့အမှတ်အသားတွေမပေါအောင်ပို့မယ်စသဖြင့်တတိထားနိုင်ရင်ဘသူမှကိုယ့်ကိုဒုက္ခပေးလို့မရတော့ဘူးပြည့်တစားနဲ့လိန်ဆက်ဆန်နေကိုယ်အိပ်ပျော်နေတော့ဖုန်းတွေပိုက်ဆံတွေခိုးပြီးလက်သွားတာတို့ sponsor ပေးပြီးတွဲတယ်နောက်တော့ကာမလိန်လေရယူမှုနဲ့တရားစွဲခံရတာတို့ဒါတွေကိုလည်းတတိထားနိုင်သွားမယ်ကိုလိုချင်တဲ့ pleasure ကိုလည်းရမယ်ရှက်စရာကြီးဆိုပြီးချုပ်တီးထားပြီးမှမတော်တရားပောက်ကွဲဖြစ်တာမျိုးတွေမရှိတော့ဘူးအဲ့လို pleasure ရဖို့အတွက်ဘသူ့ကိုမှလည်းမထိခိုက်စေတော့ဘူးကာမေတုကံနဲ့ချိတ်ပြောရရင်တော့ကိုယ့်ရဲ့လိန်ဆက်ဆံမှုကြောင့်ကိုယ်အပါအဝင်ဘသူမှဒုက္ခမရောက်ရအောင်နေနိုင်သွားလိမ့်မယ်ဒါသည် sexuality education ရဲ့ရည်ရွယ်ချက်လည်းဖြစ်ပါတယ်ငါဘသူမှဒုက္ခမပေးမိစေဖို့ sexuality education မှာလည်း abstinence is the best ရှောင်ခြင်းသည်အကောင်းဆုံးလို့ပြောပါတယ်ဟုတ်တယ်လေအိမ်ထောင်ပြုတ်ပြီးမှလိန်ဆက်ဆံမယ်တလင်တမယားစနစ်သာကျင့်သုံးကြမယ်ဆိုပြဿနာတွေအတော်နည်းသွားမှာသို့တော့ခေတ်ကာလအခြေအနေအရလူတိုင်းလိုက်နာဖို့ဆိုတာမလွယ်ဘူးကျွန်တော်တို့စီမှာလိန်ကိစ္စကိုရှက်စရာတစ်ခုအဖြစ်ရှုမြင်ထားကြပေမယ့်တကယ်တော့လူတယောက်ရဲ့အခြေခံလိုအပ်ချက်ဖြစ်ပါတယ်ဒါကြောင့်ဒီကိစ္စကိုပြုလုပ်ဆောင်ရွက်ကြတဲ့နေရာမှာကိုကိုကိုရောသူ့တပားကိုပါမထိခိုက်စေရအောင်တတိထားနိုင်ဖို့ဒီအရေးကြီးပါတယ်နောက်ဘဝမှာငရေကြမကြတော့ကျွန်တော်လည်းမသိဘူးပေါ့အရက်တော့ဖို့လိန်ဆက်ဆံဖို့မြောက်ပေးတဲ့စောင်းပါလည်းမဟုတ်ပါဘူးတိလဆိုတာကိုနောင်ဘဝအတွက်ကုသိုလ်ရဖို့လုပ်ရတာဆိုတဲ့အမြင်နဲ့အပေါ်ယံလေးကြည်တာထက်စာရင်မဟာဒါနဆိုတဲ့ရှုထောင့်ကနေကြည်တာပိုကောင်းပါတယ်။ဒါဆိုငါတို့ဘာကြောင့်ဒီလိုစောင့်ထိန်ရတယ်ဆိုတဲ့အမြင်မျိုးရသွားမယ်။ပို့ပြီးကိုချင်းစာတက်လာမယ်။ငါးပါးတိလနဲ့တင်မကတော့ပဲလူကြားရဲဆက်လိမ်မတော့တော့ဘူး။အတန်ချဲ့ဆက်ကြီးနဲ့တချင်းနေဖွင့်ပြီးသူများနာဒုက္ခရောက်အောင်မလုပ်တော့ဘူးဆိုတာမျိုးလို့ကျင့်ဝတ်ဆိုတာတွေကိုပါနားလည်လာမယ်တကယ်တော့တီလာစောင့်ထိန်နေဆိုတာကိုကြောင့်ဘသူမှဒုက္ခမရောက်စိတ်အနှောက်အယှက်မဖြစ်ရအောင်ကိုချင်းစာတရားနဲ့နေထိုင်ခြင်းကိုဆိုလိုတာဖြစ်ပါတယ်ဗုဒ္ဓအစုံအမနဲ့ veganism ဗုဒ္ဓဘာသာမှာကသူတပားအသက်သက်ခြင်းကိုတားမြစ်ထားပါတယ်ပါဏာတိပါဒကံထိုက်တယ်ပေါ့ဒါပေမဲ့တားသက်လွတ်စားဖို့ကြလဲတိုက်တော့မထားဘူးဒီအခါတမျိုးကြီးဖြစ်နေတယ်လို့ခံစားရတယ်။စားတာကြအပြစ်မရှိဘူး။စားဖို့တတ်ပေးတဲ့သူမှသာအပြစ်ရှိတယ်လို့ဖြစ်နေတယ်။ဒါနဲ့ပတ်သက်လို့ကျွန်တော်နားလည်ထားသလောက်ရဲ့လေ့လာမိသလောက်ရဲ့ကိုယ်တိုင်ခံယူကျင့်သုံးနေတာတွေရဲ့ကိုပြောပြခြင်းနဲ့ဗုဒ္ဓကဘယ်လိုဆုံးမထားသလဲ။တနည်းအားဖြင့်ဗုဒ္ဓတိုက်တွန်းတဲ့အစားစားခြင်းကဘယ်လိုလဲပေါ့။ဟုတ်တယ်။သူတပားအသက်သက်တာမကောင်းဘူး။ဗုဒ္ဓအလိုအရတရိစံဆိုတာလူချွတ်မှကျွတ်တာမဟုတ်ဘူးလို့ခံယူတယ်။ဒီအတွက်တတဝါတိုင်းကိုမြစ်တာထားဖို့ညာတာတနာဖို့ဟောတယ်။ဒါဖြင့်ဘာလို့တားတက်လို့မစားခိုင်းတာလဲဆိုစဉ်းစားစရာဆွေးနွေးစရာအချက်တွေအများကြီးရှိပါတယ်။ပထမဆုံးဗုဒ္ဓရဲ့အစုံအမတွေကိုစပြောကြည့်မယ်။မစားရမယ့်အသားဆိုပြီးကန့်သက်ထားတာတွေရှိတယ်။မျိုးနွယ်တူခြင်းဖြစ်တဲ့လူသား။နောက်အဲ့ဒီခေတ်ကသွာလာရင်းနဲ့စိတ်ရေးမှာတုံးတဲ့စင်မြင်းနောက်ဆုံးကတော့ခွေးမွေနဲ့တောရိုင်းတရိစံတွေဒါတွေကိုတော့အနက်ထွက်တက်လို့မစားရဘူးလို့ဆိုရဲကြံတဲ့စားလို့ရပါတယ်ဆိုတဲ့အသားတွေမှာတော့ကိုယ့်အတွက်ရည်ရွယ်ပြီးတတ်တာကိုမြင်လိုက်တယ်ကြားလိုက်တယ်အဲ့လိုတတ်တယ်လို့တန်တရားရှိတယ်ဆိုမစားနေတဲ့မစားတဲ့ဘူးတဲ့ဘာလို့ဆိုတော့ဒီတတ်ဖြတ်ခြင်းမှာကိုကပါပွဲဝိုက်သောအားဖြင့်ပါနေပြီမို့လို့ပဲကျန်တာကတော့တားတက်လွတ်စားပါလေမပြောသလိုမစားပါနဲ့လို့လည်းမကန့်တတ်ခဲ့ဘူးအထီးကကကိုယ်စိတ်ကနေစွဲလန်းမှုကိုရှော့ချအစားအစာပေါ်မှာတက်မတ်စွာနဲ့စားသုံးခြင်းကိုတတိထားဆင်ခြင်ဖို့ပဲဟောခဲ့တယ်ဗုဒ္ဓဘာသာရဲ့နောက်ဆုံးပန်းတိုင်ကတန်ត្រာကနေလွတ်မြောက်ဖို့ဘဝတွေထက်ထက်မဖြစ်ဖို့ဖြစ်တယ်ဒီတော့စွဲလန်းမှုကိုပယ်တက်ရတယ်အဲ့ဒီထဲမှာအစားအစာလည်းပါတယ်ဒီတော့ကျင့်စဉ်တစ်ခုအနေနဲ့ပဲဖြစ်ဖြစ်တားတက်လွတ်တော့စားတယ်ရင်ထဲမှာကစွဲလန်းတွေညှိမှုတွေရှိနေမယ်ဆိုလဲအလကားပဲအစားအစာကိုတော့ကျန်းမာဖို့လိုသလောက်ပဲစားမယ်အသားပါခြင်းလဲပါမယ်မပါခြင်းလဲမပါဘူးသို့တော့
ဒီလိုစားနေရတဲ့အရာသာအပေါ်တွေ့ညှိမှုမရှိဘူးတခြားတဏှာတွေကိုလည်းပယ်တတ်ဖို့ကြိုးစားနေမယ်ဒါဆိုဒီပုဂ္ဂိုလ်သည်ဗုဒ္ဓအလိုအရလမ်းကြောင်းမှန်ပေါ်ရှိနေတယ်လို့ပြောရမယ်ဒါကြောင့်ပါသက်လွတ်စားခြင်းမစားခြင်းထက်တဏှာဆိုတဲ့ဆွဲလန်းမှုကိုသာအဓိကထားဟောခဲ့တာဖြစ်ပါတယ်ယဟန်တွေယောဂီတွေစွန်းစားရတဲ့ပုံစံကိုကြည့်အမှတ်တရနဲ့စားရတယ်။ကြက်သားလေးနူးလိုက်တာဝက်သားလေးကဣနေတာပဲဆိုပြီးစားရတာမျိုးမဟုတ်ဘူး။အစားနဲ့လျှာနဲ့ထိတွေ့တယ်။အဲ့ဒီအခါတိစိတ်ကလေးဖြစ်လာတယ်။ဒီကနေမှပျော့တယ်၊မားတယ်၊စတဲ့ခံစားချက်တွေဖြစ်လာတယ်။ကြိုက်တယ်ဆိုလောဘစိတ်၊မကြိုက်ဘူးဆိုဒေါသစိတ်ဖြစ်လာတယ်။ဒါတွေကိုရှုမှတ်ပြီးစားရတာ။သဘောကသူတို့အမြင်မှာကြက်သားလည်းမရှိဘူး၊ဝက်သားလည်းမရှိဘူး။ကျမ်းမာဖို့အတွက်စားနေရခြင်းပဲ။ဒါကြောင့်အသားပါမှရမဟုတ်ဘူး။ဘာနဲ့ပဲကက်ကက်စွန်ဖုံးပေးကြတယ်။ဟိုဟာမကြိုက်ဘူး။ဒီလိုမှစားတာဆိုပြီးလည်းမရှိဘူး။တကာတကာမတွေကသာစားကောင်းအောင်ဆိုပြီးအမျိုးမျိုးလုပ်ပေးကြတာ။တန်ကာတော်တိုင်းဒီလိုစွန်ဖုံးပေးနေကြတယ်လို့မဆိုလိုဘူးနော်။ပုထုဇဉ်တွေပဲဖြစ်တဲ့အတွက်အရာသာကိုမစွန့်နိုင်ကြသေးသူတွေရှိမယ်။ဖျားဟောတဲ့စွန်စားဖို့စားနည်းကိုပြောတာ။ဒီအတွက်ပါသက်လွတ်စားဖို့ကိုထူပြီးပြောမနေတော့တာလို့ထင်တယ်။မစားခင်မှာတော့ရွတ်ဆိုကြရသေးတယ်မဟုတ်လား။ဤသည့်စားပွဲအမေမေကိုမြူးရဲမှန်ကြွလှပရေစင်ပြည့်ဖြိုးခြင်းကမတုံးပါဟုဆိုပြီးလေ။တဘောကဒီအစားအစာတွေကိုအသက်ရှင်ဖို့သာစားတာ။ပျော်ဖို့လှပဖို့အပားအရည်ကောင်းဖို့ခွန်အားတိုးဖို့မဟုတ်ဘူးပေါ့။နောက်တစ်ချက်ကခုခက်မှသာဆုံးကတ်လူတာတွေများနေပေမဲ့အဲ့ဒီခက်အဲ့ဒီအခါကတော့တန်ခါအများစုကဆုံးခံစားကြရတာဖြစ်တယ်တန်ခါကိုလှူတယ်ဆိုတာကလည်းအများအားဖြင့်ကိုယ်အိမ်မှာချက်တာကိုပဲလှူကြတာဥဥဖြားဖြားတော့ဖြစ်ရင်ဖြစ်မယ်တကူးတကားတော့ခွဲမချက်ဘူးဒီအခါတားတက်လွတ်မှသာဆိုဆုံးလူတဲ့တကားတကားမတွေမှာတကူးတကားစီစဉ်ရမယ်မတိပဲကတ်မိရင်ဆုံးဖုံးပေးမရဖြစ်အောင်မယ်ကိုနဲ့ပဲနှိုင်းကြည့်ရင်အိမ်မှာကိုဒီနေ့တားတက်လွတ်စားမယ်ဆိုတခြားအိမ်သားတွေအတွက်ပုံမှန်ချက်တာအပြင်အမေကတကူးတကစီစဉ်ပေးရတယ်လေဒီလိုတကာတကာမတွေဘက်ကစဉ်းစားပြီးလေကရီးကထများမှာဆိုလို့စီမြင့်မထုတ်ခဲ့တာလို့ထင်တယ်ဗုဒ္ဓအလိုကျဘဝနေနည်းက minimalism ဖြစ်တယ်ရိုးရှင်းစွာကြင်ကြံနေထိုင်ဖို့တိုက်တွန်းတယ်ပြောရရင်ကို့ကြောင့်ဘသူ့ကိုမှဝင်မပူစေနဲ့ပေါ့ဒီအတွက်ယဟန်တွေတားတက်လို့စားတဲ့နယ်လို့အရှင်ဒီဝေတ္တကပြောတာကိုတော့လက်မခံခဲ့တာဖြစ်လိမ့်မယ်။ကတ်လှူတာကိုပဲဖုံးပေးဘယ်ဟာမှရဲလို့မလုပ်နဲ့။တကာတကာမတွေကိုအလုံးမရှုပ်စေနဲ့။ဒါတွေစားရတာဒီကို့အသက်ရှင်ဖို့တရားအားထုတ်နိုင်ဖို့ဒီလိုရည်ရွယ်ချက်နဲ့ပဲစား။အရွက်ကြော်လေးပဲဖြစ်ရင်ဖြစ်မယ်။ငပိချက်တစ်ခွက်ပဲကတ်ရင်ကတ်မယ်။တခါတလေလည်းမရှိစင်းရဲသူကစွန့်လှူခြင်းမှလှူမှာကိုအဲ့ဒါကိုမန်မဲညူစုမနေနဲ့တကာတကာမှဆင်းရဲချမ်းသာပေါ်မူတည်ပြီးမခွဲခြားနဲ့ဖုံးပေးသုံးဆောင်လိုက်အဲ့လိုတော့ကြင့်ကြံခိုင်းမှတော့ဒီတန်ကားကိုကတ်ဖို့ကြက်တက်လိုက်ဝက်ပေါ်လိုက်လုံနေစရာတော့မလိုတော့ဘူးပေါ့မတော်တဆတကာတွေကတဒါပေါက်ပြီးအဲ့လိုလုံမဲ့ပြင်းနေရင်တော့တာမြင့်ဖုံးတဲ့မပေးနဲ့ဒီလိုဆုံးမထားတာဗုဒ္ဓဘာသာမှာစိတ်စေတနာဟာအတော်လေးအရေးကြီးတယ်လို့ခံယူကြပါတယ်။တော်တော်များများကြားဖို့မယ်။ညောင်စိတ်လောက်လှူပေမဲ့စိတ်အထားတက်ရင်ညောင်ပင်ကြီးလောက်ကုသိုလ်ရတယ်ဆိုတာ။သူ့ရဲ့အထိပယ်ကဆိုပါတော့လူတစ်ယောက်ကကုသိုလ်ရခြင်းလို့ဆိုပြီးဖျားကြည့်တယ်။အဲ့မှာဖူးစရာဖျားတွေရှိပြီးသား။အဲ့နာတဝိုက်ကလူတွေကအိုက်ဟောင်းလောင်း။အဲ့ဒါကြောင့်မလှူပဲကုသိုလ်ရခြင်းလို့နတ်ပြည်ရောက်ခြင်းလို့ဆိုတဲ့စိတ်နဲ့မလို့အပ်တဲ့နေရာမှာဖျားသွားတည်တယ်။တိမ့်တထောင်ကုန်တယ်။နောက်တယောက်ကလမ်းသွားရင်းနဲ့ထမဲမစားရသေးတဲ့ကလေးတယောက်ကိုတွေ့တယ်။သူ့အိတ်ထဲပါလာတဲ့ငွေတထောင်ကိုလှူလိုက်တယ်။သူ့စိတ်ထဲမှာကုသိုလ်ရတာတွေနောက်ဘဝချမ်းသာဖို့တွေလူသိဖို့တွေဘာမှမရှိဘူး။ဒီကလေးဝမ်းသာသွားစေခြင်းနဲ့အစားစားရစေခြင်းနဲ့စေတနာပဲရှိတယ်။ဒီအလှနှစ်ခုဟာဘယ်ဟာကအကျိုးရှိလဲဆိုဒုတိယပုံစံကအကျိုးရှိတယ်အလှူတစ်ခုရဲ့တံမိုးဆိုတာဘလောက်ကုံသွားသလဲနဲ့တိုင်းတာမဟုတ်ဘူးအလှူကံပုတ်ကိုဘလောက်အကျိုးရှိသွားသလဲနဲ့တိုင်းတာဒါကြောင့်ဒီစကားကလူတွေအလှူလှူတတ်အောင်သတိပေးတဲ့စကားကိုတသိန်းလှူနိုင်မှလျက်နဲ့တထောင်မဲလှူပြီး
ညောင်စည်းလောင်လှူပေမဲ့ညောင်မင်ကြီးလောင်အကျိုးပေးမှာပါဆိုပြီးစိတ်အားသာဖြေနေဖို့မဟုတ်ဘူး။အတတ်တတ်တာနဲ့ပတ်သက်ရင်လည်းဒီလိုပဲစိတ်စေတနာကအရေးကြီးတယ်။ချင်းတကောင်ကိုယ့်ကိုကြိုက်သွားလို့ဒေါသထွက်ပြီးတတ်တာနဲ့သွေးလုံးတုတ်ကွေးဖြစ်လို့ချင်းနှိမ်နှင်းရေလှုပ်တာနဲ့မတူဘူး။မဒိန်းလာကျင့်သူကိုခုခံတဲ့အနေနဲ့တတ်မိရင်တရားရုံးကလှုပ်ပေးသလိုအပြစ်လျှော့ပေးသလိုပေါ့စိတ်စေတနာကိုအရေးကြီးအချက်တစ်ခုအဖြစ်နဲ့ခံယူထားတယ်။ဒါကြောင့်လေခုနကလိုအသားစားခြင်းမှာဘာသာညာသာစားခြင်းလိုက်တာဆိုတဲ့စိတ်မျိုးမထားရပဲအမှတ်တရနဲ့စားဖို့အသားမှမဟုတ်ဘူးဘာကိုပဲစားစားကောင်းလိုက်တာမိန်လိုက်တာဆိုပြီးဘိုက်အင်နေအောင်မစားပဲကိုချမ်းမာဖို့သာရည်ရွယ်ပြီးစားဖို့ဟောခဲ့တာလို့မြင်တယ်။ပြန်ချုပ်ရရင်တော့တတ္တဝါတွေအပေါ်မြစ်တာထားညံပန်းနှိမ့်ဆက်ခြင်းမပြုတ်ဖို့တိုက်တွန်းတယ်။ဒါကြောင့်လူတို့မလုတ်တဲ့အသက်မွေးမှု၅မျိုးမှလည်းအသားကုန်သွယ်ခြင်းကပါတယ်။အဲ့လိုတွေတရိစံမွေးမြူခြင်းကြောင့်ဒီဘက်ခင်မှာဘာတွေဖြစ်လာတယ်ဆိုတာနောက်ပိုင်းမှာဆက်ပြောထားပါတယ်။နှစ်အစားအစာပေါ်မှာတွေ့ညှိတက်မှတ်တဲ့စိတ်ကိုလျှော့ဖို့အသက်ရှင်ဖို့အတွက်ပဲအဓိကထားစားဖို့ပြောတယ်။၃ကိုကြောင့်တွေ့ဝိုက်ပြီးတတဝါတွေတေးရတာမျိုးမဖြစ်ဖို့ဆုံးပါတယ်။ပြောရရင်ဗုဒ္ဓအစိုးအမတွေကတစ်ခုနဲ့တစ်ခုဆန့်ကျင်မနေဘူး။ဒီတော့တားတက်လို့မစားခိုင်းဘူးဆိုပြီးအပေါ်ရန်လောက်လေးပြောနေတာထက်အဲ့လိုအစိုးအမတွေရဲ့ရည်ရွယ်ချက်ကိုသေချာနားလည်သဘောပေါက်စေချင်ပါတယ်။တားတက်လို့စားစရာမလိုဘူးဆိုပေမဲ့တတဝါတွေကိုတနာချစ်ခင်စိတ်နဲ့တားတက်လို့စားတယ်။တွေ့ညှိမှုတွေကိုလည်းပယ်တတ်နိုင်တယ်ဆိုအတိုင်းထက်အလွန်ပဲပေါ့အစားနဲ့ပတ်သက်လာရင်တကယ်တမ်းတွေ့ညှိမှုအများဆုံးကလည်းအသားပဲမို့လားဘသူမှအရွက်တွေကိုစားခြင်းလှကြည့်ရဲလို့တတ်မှတ်နေတာမှမဟုတ်တာလူကိုကအစုံစားတတ်တော်ပါပဲလေဒီတော့တားတက်လို့စားစရာမလိုဘူးလို့ပြောတာဒီမစားနဲ့လို့တားမြစ်တာမဟုတ်ဘူးဆိုတာကွဲပြားဖို့လိုတယ်ဒါကြောင့်ဒီအစုံအမ၃ခုကိုပေါင်းစည်းပြီးပြောရရင်တရိစံတွေအပေါ်မြစ်တာထားပါစီးပွားဖြစ်အလွန်အကျုံမွေးမြူရောင်းချကုံတွယ်တာတွေမလုပ်ကြပါနဲ့သူ့ဟာသူတည်သွားတာလောက်ကိုစားပါအဲ့ဒီအသားတွေပေါ်မှာလေတက်မတ်စွာနဲ့မစားပါနဲ့လို့နားလည်နိုင်ပါတယ်တားတက်လို့စားတဲ့လားတန်ခါတော်တွေနဲ့ကျွန်တော်တို့လိုလူဝဲကြောင်တွေကအခြေအနေချင်းမကြူကြဘူးပြောရရင်တန်ခါတော်တွေကစွန့်အတွက်တကားတွေအပေါ်မှီခိုရတယ်ကတ်လူတာကိုဖုံးပေးသုံးဆောင်ရတယ်။ကျွန်တော်တို့ကကိုယ့်ဟာကိုရှာစားရတယ်။အဲ့တော့စဉ်းစားစရာလေးတွေရှိလာပြန်တယ်။တကယ်လို့တနေရာကိုသွားလည်မယ်။ခရီးဝေးသွားလို့ရွာတရွာမှာညအိတ်နားမယ်။အဲ့မှာကိုယ့်ကိုကျွေးဖို့ဆိုပြီးကြက်တက်မယ်ဝတ်ပေါ်မယ်။ဒါဆိုမစားနဲ့။မစားနဲ့ဆိုတော့တက်ပြေးချက်ပြေးမှထငင်းရမှာလားဆိုမဟုတ်ဘူး။အဲ့လိုမကျွေးဖို့ပါပြောရှိတဲ့ဟင်းနဲ့ပဲစားမယ်တခုခုစီစဉ်မှရမယ်ဆိုလဲအတိအရွက်ဖြစ်ဖြစ်ခုခေတ်လို့ဆိုခောက်ဆွဲပြုတ်ဘာညာပဲစားမယ်ပေါ့သူတို့စီမှာချက်ပြီးသားကြက်သားဟင်းဆိုစားလို့ရတယ်အသားမစားခြင်းဘူးဆိုပြီးအိမ်ရှင်ကိုဝယ်မပိုစေနဲ့ဒီအထိကရှင်းတယ်ပြဿနာကကိုယ့်အိမ်မှာဆိုရင်ရောခုခေတ်လို့ကြဆိုင်တွေဟိုတယ်တွေမှာသွားစားရင်ရောလို့မေးเสียဖြစ်လာတယ်တကယ်တော့ခုနကလို့ကြားသားမြင်သားတန်တရားရှိတဲ့အသားတွေမစားရဘူးဆိုရောင်းဝယ်ဖောက်ကားနေတဲ့အသားတွေလည်းမစားတယ်ဘူးပေါ့ကို့အတွက်ရယ်မဟုတ်ပေမဲ့ဝယ်သူရှိလို့သာရောင်းသူရှိတာလေဆိုတော့ရောင်းဖို့ရည်ရွယ်ပြီးမွေးမြူတက်ဖြတ်ထားတဲ့အသားဆိုမစားတယ်ဘူးကြက်နွားဝက်စသဖြင့်မွေးထားရာကနေသူ့ဟာသူတည်သွားမယ်ဒီလိုအသားမျိုးသာစားတယ်နေပေါ့မြင်သာတဲ့ဥပမာတစ်ခုပြောရရင်လင်းတို့ဆိုပါတော့ကျွန်တော်တို့မြန်မာပြည်မှာစားတဲ့သူမရှိဘူး။သို့တော့တရုတ်ပြည်မှာကြတော့အဲ့ဒါကစားစရာဖြစ်သွားတယ်။ဒီတော့အသက်ခံရတယ်၊အယောင်ခံရတယ်။အဲ့ဒီလိုပဲစင်တွေအသက်ခံရတယ်။စားဖို့တော့မဟုတ်ဘူး။စင်ဆွဲလိုချင်လို့။စင်ဆွဲဆိုတာကတန်ဖိုးမထားကြဘူး။ဈေးကြီးပေးမဝဲကြဘူးဆိုစင်တွေတည်စရာအကြောင်းမရှိဘူး။ပြောချင်တာကဒီမန်းရှိလို့ supply ရှိတာ။စားသူရှိလို့တတ်သူရှိနေတာဆိုတာပဲ။ကြားသားမြင်သားဆိုတာလေကိုယ်တိုင်တတ်တာမှမဟုတ်တာသို့တော့ကို့ကြောင့်တတ်ရတာမို့ဒါကိုရှောင်တဲ့နေဆိုရင်ခုလိုရောင်းဝယ်ဖောက်ကားနေတဲ့အသားတွေကလည်း
စားသုံးတဲ့ကို့ကြောင့်သာတေးနေရတာပဲကို။ဒါကြောင့်ကို့မှာလည်းတာဝန်ရှိတယ်လို့မှတ်ယူနိုင်တယ်။တန်ဃာတော်တွေကတော့အပေါ်မှာပြောခဲ့သလိုအမှတ်တရနဲ့ဖုံးပေးတယ်။လောင်းလှူတာကိုပဲသုံးဆောင်တယ်။ကျွန်တော်တို့တွေကတရားစခန်းဝင်နေတဲ့အချိန်ကလွဲပြီးအစားစားရင်ဘသူမှအမှတ်တရနဲ့စားနေကြတာမှမဟုတ်ပဲ။ဒီကြားထဲဈေးမှာတွေ့တာတည်းမဟုတ်ပဲ။ကိုယ့်ရဲ့စံတာအရာစားကြတာတွေတောင်ရှိသေးတယ်။ seafood စားခြင်းနဲ့ဝတ်သားထုတ်ထိုးစားခြင်းနဲ့အကင်စားခြင်းနဲ့ကြောက်ပစွန်စားခြင်းနဲ့စသဖြင့်စားခြင်းစိတ်တွေကလည်းဖြစ်ကြတာကိုတက်တက်ပြောရရင်ဒါရီငါစားခြင်းနဲ့တက်ပေးပါလားရော့အင်ပိုက်ဆန်းဆိုပြီးပေးလို့ဟိုကတက်ပေးပြီးကိုကိုလာရောင်းတာပဲပေါ့ဟိုးအရင်ခက်ကတော့သူ့ဟာသူတေသွားတဲ့ကြက်ဝတ်နွားကြမှာအသားအဖြစ်နဲ့ရောင်းတယ်ဒါမျိုးဆိုဝယ်မယ်ချက်မယ်စားမယ်အဲ့လိုကပြဿနာမရှိဘူးတေသွားလို့စားတာကိုခုခေတ်ကျတော့လူဦးရေတွေကလည်းများလာတယ်အစားအစာအမျိုးမျိုးကလည်းထွက်ပေါ်နေတယ်သူ့ဟာသူတေသွားမှရောင်းနေဆိုတာမရှိတော့ဘဲရည်ရွယ်ချက်နဲ့ကိုမွေးမြူလာကြတယ်ဖန်ဆီးလာကြတယ်လူဆိုတာအဆင့်အမြင့်ဆုံးတတ္တဝါဖြစ်တယ်ဘာအဆင့်မြင့်တာလဲဆိုတော့ဉာဏ်ရည်မြင့်တာဒီဉာဏ်ရည်ကိုအသုံးချပြီးကျန်တဲ့တတ္တဝါတွေအပေါ်အနိုင်ယူတယ်။ Sixpiracy ဆိုတဲ့ documentary ကြည့်ဘူးတယ်။ Netflix မှာရှာကြည့်လို့ရပါတယ်။လူတွေစွန့်ပစ်တဲ့အမိုက်တွေ၊ plastic တွေကြောင့်ဝေးလာငါးတွေတေချရတာကိုမြင်ပြီးဒီပြဿနာကိုဖြေရှင်းဖို့လုပ်တယ်။အဲ့ဒီလိုကနေမှ plastic ကြောင့်တေရတာထက်ပိုဆိုးတဲ့ပြဿနာတွေကိုသူထပ်တွေ့လာရတယ်။ဥပမာလက်ပိုင်းတွေကိုဖန်၊ပြားလိုက်ကိုပို့ပြီးလူတွေကိုဖျော်ဖြေခိုင်းတာမျိုး။နောက်ငမန်းတွေဆိုတရုတ်ပြည်စီပို့ကြတယ်ငမန်းထောင်ဟင်းကျိုလောက်တော့ဖို့အာဟာရလည်းမများအရသာလည်းဒီလောက်မရှိပေမဲ့ဒီဟင်းကိုစားနိုင်ခြင်းကတထေးဆိုတာကိုပြတရာရောက်တယ်ဆိုပြီးစားကြတယ်စဉ်းစားကြည့်နော်လူတွေရဲ့အတ္တဘလောက်ကြီးတယ်လဲဆိုတာနောက်တစ်ခုကရိုးရိုးငါးဖန်းနဲ့ပိုက်တွေကနေလေငမန်းတွေအများကြီးပါမရည်ရွယ်ပဲရောပြီးအဖမ်းခံရတယ်အဲ့ဒီလူကနေတေချရတဲ့ငမန်းတွေလည်းမနေဘူးပေါ့ဒီလိုကနေခေဟစနစ်တွေပျက်စီးလာတယ်ဆိုတာမျိုးရိုက်ပြထားတယ်အဲ့တော့ဒီလိုတတဝါတွေတေရတာဟာဘသူကြောင့်လဲဆိုလူတွေကြောင့်နှစ်လွတ်တယ်လို့ပဲလွတ်တဲ့သူရှိတော့ဖမ်းတယ်ဘသူကမှဒါကိုကုသိုလ်အလုပ်ဆိုပြီးမလွတ်တော့ရင်ဘသူကမှလည်းဖမ်းနေတော့မှာမဟုတ်ဘူးနှစ်ကလေးနှုတ်ခံလိုက်ရတဲ့အခါသူပြောမှာပဲလေဆိုပြီးအဲ့ဒီအခိုက်အတန့်ခံစားချက်ကလေးကိုပဲကြည့်လိုက်တာကိုအဲ့ဒီလူတွေလွတ်နေလို့သူတို့ပြန်အဖမ်းခံရတဲ့အခါဖြစ်တဲ့ခံစားချက်ကြောင့်ထဲ့မစင်းစားမိဘူးပေါ့အဲ့တော့ဒီတတ္တဝါတွေတေရအသက်ခံရတဲ့ကိစ္စဟာလူတွေနဲ့ဆက်ဆက်နေတယ်ဓမန်းရှိလို့ supply ရှိလာတဲ့သဘောဒါကြောင့်အသားစားသူမရှိတော့ရင်လေတက်တဲ့သူဆိုတာရှိတော့မှာမဟုတ်ဘူးလို့ယူဆမိတယ်ဗုဒ္ဓဘာသာဝင်တယောက်အနေနဲ့တော့အသက်တက်တာကိုအကုသို့မဖြစ်ဘူးလို့မပြောရဲဘူးသို့တော့ဒီအလောက်ကအကုသို့ဖြစ်တယ်ဆိုရင်စားနေတဲ့သူတွေမှာလည်းတွဲဝိုက်တော့အဖြစ်အဖြစ်ရှိတယ်။အဲ့တော့ငါးလုပ်ငန်းလုပ်တဲ့သူတားတတ်သမားတို့ကိုအကုသို့အလောက်ဆိုပြီးအထင်တသေးနဲ့မပြောတော့ဘူး။ကိုလည်းအဲ့ထဲပါနေတာကို။ဒါကြောင့်တားတတ်လို့စားတဲ့သလားလို့မေးရင်စားတဲ့တယ်လို့ပဲမြင်တယ်။ခံယူတယ်။ဘာလို့လဲဆိုတော့တတ္တဝါတွေအပေါ်ညာတာတနာတဲ့စိတ်ကြောင့်ပဲ။လူမှုကွန်ရက်မှာလည်းဗီဒီယိုတွေကြည့်ဘူးလေ။အဲ့လိုအသားမစားကြဖို့ကိုလှုံ့ဆော်တဲ့သူတွေတင်ထားတာ။ဘာလဲဆိုတော့နွားတွေ၊စိတ်တွေ၊ဝက်တွေ၊ကြက်ကလေးတွေသူတို့ကိုတတ်တော့မယ်ဆိုတာသိလို့မျိုးစုံရုံးကန်စ조사နေကြတာတွေ။ကြည့်မိရင်အတော်စိတ်မကောင်းဖြစ်ခဲ့ဘူးတဲ့။နောက်ပြီးခုခေတ်မွေးမြူရေးတွေကအထွက်များခြင်းသောလွန်ကဲနေတော့တရိစံတွေကိုညှင်းပန်းနှိပ်စက်သလိုဖြစ်လာတယ်။ကြက်မွေးရင်လည်းမဝဝအောင်ဆေးတွေထိုးတယ်။နှုတ်စားနမတွေဆိုရင်ကိုဝင်ရှိမှနှုတ်ထွက်မှာမို့ဇက်တိုက်ဇက်တိုက်ကိုကိုဝင်ဆောင်စေတယ်။ပြန်မြ20လောက်ပတ်တန်းရှိတဲ့နမတွေဟာ9နှစ်လောက်ပဲအသက်ရှင်နိုင်တော့တယ်။နှုတ်ထွက်နေသွားပြီဆိုတာနဲ့တတ်တော့တာပဲ။ကျွန်တော်တို့လူတွေမှာတယောက်နဲ့တယောက်မခွဲခြားမဆက်ဆံရဘူးအနိုင်မကျင့်ရဘူး။သူ့အခွင့်အရေးကိုယ့်အခွင့်အရေးလေးစားပေးရမယ်လို့ပြောကြတယ်။ငါတို့လူသားအချင်းချင်းပေါ့လေ။ကိုယ့်အမျိုးအနွယ်ကိုမှကောင်းနေတင်ပြီးတခြားလူမျိုးကိုခွဲခြားဆက်ဆံတဲ့သူဆို racist လူမျိုးရေးဝါဒီလို့ပြောကြတယ်တကယ်တမ်းစဉ်းစားကြည့်ပါ
ကဘာကြီးသာနိုင်ငံတစ်ခုဆိုရင်ဒီမှာကျွန်တော်တို့လူတွေချင်းနေနေတာမဟုတ်ဘူးတခြားသတ္တဝါတွေလည်းရှင်တွဲနေထိုင်ကြတယ်အဲ့ဒါကိုငါတို့ပဲမြင့်မြတ်တယ်မင်းတို့ကတော့ငါတို့စားတာခံရမယ်မင်းတို့တရေတွေငါတို့ဝတ်မယ်မင်းတို့ရေပိုင်နဲ့ထဲလဲငါတို့လာသိမ့်ပိုင်မယ်မင်းတို့တောနဲ့ထဲလဲငါတို့လာမယ်ကိုလိုနီလုပ်မယ်ကျုံပြုတ်မယ်ဒီလိုဖြစ်မနေဘူးလားဒါကြောင့်တခြားသတ္တဝါတွေဘက်ကကြည့်မယ်ဆိုလူသားဟာအကြီးမားဆုံး risk ပဲဖြစ်ပါတယ်ဒီအတွက် art citizen ဖြစ်ဖို့လိုပါတယ်ကဘာဆိုတဲ့နိုင်ငံကြီးရဲ့နိုင်ငံသူနိုင်ငံသားတွေပဲဆိုတဲ့စိတ်အခံနဲ့တတဝါအချင်းချင်းမေတ္တာထားလေးစားပေးဖို့ပေါ့ဗုဒ္ဓဘာသာရဲ့အယူအဆအရလဲကျွန်တော်တို့အားလုံးဟာဘဝတွေတစ်ခုပြီးတစ်ခုဖြစ်နေကြတာပါငရဲရောက်လိုက်နတ်ပြည်ရောက်လိုက်တိရစ္ဆာန်ဖြစ်လိုက်လူဖြစ်လိုက်စသည်ဖြင့်ပေါ့နောက်ပြီးကျွန်တော်တို့ဟာတန်တရာတကွေ့မှာတော့ဆွေမျိုးတော်ဆက်ကြလိမ့်မယ်လို့ခံယူကြတယ်။ဒီတော့တရိษံလေးတွေကိုမြင်တဲ့အခါကိုလဲတန်တရာမှာအဲ့လိုဘဝရောက်ခဲ့ဘူးလိမ့်မယ်။နောင်လဲရောက်ချင်ရောက်သွားနိုင်တယ်။အဲ့လိုခံယူပြီးဒီတတဝါတွေကိုမငင်းပန်းဘူးမနှိပ်စက်ဘူးမတက်ဖြတ်ဘူး။မေတ္တာဂရုဏာထားမယ်။အစာကျွေးမယ်။နားခိုစရာပေးမယ်။နေမကောင်းဖြစ်ရင်စောင့်ရှောက်ပေးမယ်။ဒါကြောင့်တန္တရာဆိုတာကိုယုံကြည်လို့ပဲမေတ္တာထားတာ art citizen လို့ပဲခံယူခံယူဒီအတိုင်းပဲတရိစ္ဆာန်တွေကိုဂရုဏာဖြစ်လို့ပဲဖြစ်ဖြစ်အသာစားခြင်းကိုရှောင်ကျဉ်သင့်ပါတယ် vegetarian လား vegan လားအဲ့ဒီနှစ်ခုကမတူပါဘူးသို့တော့နှစ်ခုစလုံးက lifestyle တစ်ခုအနေနဲ့ခံယူကျင့်သုံးမှအဲ့လိုသုံးနှုံးလို့ရတယ်ဝါတွင်သုံးလတန်းတက်လို့စားတာရတရားချေတဲ့အနေနဲ့စားတာတပတ်တည့်ရကို့မွေးရမှာစားတာတို့ဆိုအဲ့လိုမခေါ်ဘူးဒီနှစ်ခုဘာကွာလဲဆိုတော့ vegetarian ကတားတက်လို့စားသူဖြစ်တယ်ဘာအသားမှမစားဘူးသို့တော့ကြက်ဥငုံဥဘဲဥနွားနှုတ်ပြားရည်စတဲ့တရိစံကရတဲ့အစားအစာတွေကိုတော့မရှောင်ဘူးများသောအားဖြင့်ကျွန်တော်တို့စီမှာဆိုရတရားချေတဲ့အခါစားကြတဲ့ပုံစံမျိုး vegan ကြတော့အဲ့ဒီတပ်ပေါ်တယ်တရိစံတွေအပေါ်နာကျင်မှုတပ်ဖြတ်မှုကိုကိုကြောင့်လုံးဝမဖြစ်စေရဘူးဆိုတော့ကိုကျင့်တရားစံနှုန်းပါလာတယ်သူကကြအပားတယ်မဟုတ်ဘူးတရိစံကရတာဘာဆိုဘာမှမစားဘူး plant based diet လို့ခေါ်တဲ့အသီးအရွက်အခြေခံပြီးပဲစားတော့တယ်အစားကင်မဲလားဆိုတော့လည်းမဟုတ်သေးဘူးတရေခပတ်တို့ဖက်နတ်တို့ကအစမဝဲဘူးလပိုင်းတွေကိုပြစားတဲ့ Marine Park တွေဆိုလည်းမသွားဘူး။အဲ့လောက်ထိကြင့်ကြံနေထိုင်တဲ့သူကိုမှ Vegan လို့ခေါ်ပါတယ်။ညင်းစရာရှိတာကတော့ဆေးဝါးတွေပဲ။တရိစံတွေအပေါ်စမ်းသပ်ပြီးမှထုတ်လုပ်တာမျိုးရှိတာမို့အဲ့ဒီအထိပါညင်းပယ်မလားဆိုတာကတော့တဦးချင်းစီအပေါ်မူတည်ပါလိမ့်မယ်။တေချာအတိတ်ပဲဖွင့်ရရင်တော့ Veganism ဆိုတာအစားအစာအဝတ်အထည်သို့မဟုတ်တခြားရည်ရွယ်ချက်တစ်ခုခုအတွက်တရိစံတွေကိုရောင်းဝယ်ဖောက်ကားခြင်းတက်ဖြတ်ရက်ဆက်ခြင်းတွေအကုန်လုံးကိုညင်းဆိုတဲ့ဘဝနေထိုင်မှုပုံစံဖြစ်ပါတယ်။အဲ့တော့ခုနကဗုဒ္ဓအဆုံးအမအတိုင်းတတဝါတွေအပေါ်ညာတာပနာရမယ်ဆိုတဲ့အတိုင်းလိုက်နာကျင့်သုံးမဲ့သူဟာအသားမစားခြင်းအပြင် vegan ပါဖြစ်တင်ပါတယ်။ကိုကတော့ seafood buffet ကိုအားပါးတရသွားစားမယ်။အဲ့ကနန်းတွေရေပွဲတွေပြည်ကြီးငှားတွေကိုတက်လာသူကမှပနာတိပါဒကံထိုက်တယ်ဆိုတာကမဖြစ်တဲ့လို့တားတက်လွတ်တော့စားတယ် vegetarian ဖြစ်တယ်မိချောင်းတရေကပတ်ကြီးဝတ်ထားပြန်တယ်ဆိုလဲကိုယ့်ရဲ့တားတက်လွတ်စားခြင်းဟာအတိတ်ပဲမရှိဘူးပေါ့တရိစံမွေးမြူရေးနဲ့တဘာဝပတ်ဝန်းကျင် vegan ဖြစ်တဲ့အကြောင်းရင်းအသားမစားတဲ့အကြောင်းရင်းထဲမှာခုနကလို့တရိစံတွေညှဉ်းပန်းနှိပ်စက်ခံနေရတာတည်းမကဘူးသူတို့ကိုမွေးမြူခြင်းဖန်စီတက်ဖြတ်ခြင်းတွေကြောင့်တဘာဝပတ်ဝန်းကျင်အကြီးအကျယ်ပျက်စီးထိခိုက်နေတာလည်းပါတယ်။ကဘာကြီးဟာ1832ခုနှစ်ကလူဦးရေတန်းတစ်ထောင်ပဲရှိတယ်။နောက်နှစ်တရာအကြာ1932ရောက်တော့တန်း1500ဖြစ်လာတယ်။နောက်ထပ်နှစ်တရာအကြာ2012ခုနှစ်မှာတော့တန်း9000ဖြစ်သွားတယ်။အစမတန်တိုးပွားလာတဲ့လူဦးရေကိုကျွေးမွေးဖို့ပိုလိုအပ်လာတယ်။ဒါကြောင့်လေလူဦးရေထိမ့်သိမ့်ခြင်းကတဘာဝပတ်ဝန်းကျင်ကိုစောင့်ရှောက်ရာရောက်တယ်ပြောကြတာအဲ့ဒီအပြင်လူတွေကပိုပြီးလဲစားတောက်လာကြတယ် over consumption တွေလုပ်တယ်
တကယ်ဆိုနွားနို့ဆိုတာနွားပေါက်ဆလေးကိုအရွယ်ရောက်လာအောင်မိခင်နမကြီးကတိုက်တာလူတွေလိုပဲပေါ့အဲ့ဒါကိုလေလူတွေကတောက်เสียအဖြစ်နဲ့တောက်ကြတယ်အဲ့ဒီအပြင်နွားနို့ကိုအခြေပြုလို့အစားအစာတွေမျိုးစုံလုပ်တယ်ဆိုတော့ဒီလောက်များတဲ့လူအရေအတွက်အဲ့ဒီမှာမှမျိုးစုံစားချင်တောက်ချင်နေတဲ့သူတွေကိုကြွေးဖို့ကတရိတ်ဆန်တွေပိုလိုအပ်လာတယ်လိုအပ်လာတော့မွေးမြူကြတယ်တကယ်အကြီးစားစီးပွားရေးလုပ်ငန်းကြီးတွေဖြစ်လာတယ်ဒီကနေမှတဆင့်တရိတ်ဆန်တွေတက်ဖြတ်ခံရသလိုကဘာမြေကြီးကိုလည်းဒုက္ခပြန်ပေးလာတယ်အချက်အလက်တွေအရကြည့်ရင်တစ်နှစ်ကိုကုန်းတတဝတန်ပေါင်း18,000ဟာတက်ဖြတ်ခံနေရတယ်ဖန်လုံအိမ်တန်းငွေထုတ်လွှတ်မှုရဲ့14.5ရာခိုင်နှုန်းကတရိတ်ဆန်မွေးမြူရေးကနေဖြစ်တယ်လေရင်ကားဆိုင်ကယ်ယထာရှိသမျှသွားလာရေးယင်အားလုံးထက်ပမာဏပိုများတယ်။ဒါပေမဲ့အဲ့ဒီသွားလာရေးယင်တွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ရတာကိုတော့လူတွေတစ်ဖြည်းဖြည်းသိလာကြပြီဖြစ်ပြီးတရိษံမွေးမြူရေးကြောင့်ဖြစ်ရတာကိုတော့သိမသိကြသေးဘူး။နှုတ်ထွက်တဲ့နမတကောင်ဟာတနေ့ကိုရေကားလန်90တောက်ပြီးပူတဲ့အချိန်တွေဆိုအဲ့ဒီထက်နှစ်ဆတောက်တတ်ပါတယ်။အသားတပောင်ရဖို့ရေကာလန်2500ကုန်တယ်။ဥတလုံးရဖို့ရေ489ကာလန်ကုန်တယ်။ဒိန်ကဲ cheese တပောင်ရဖို့ရေကာလန်900ကုန်ပြီးနွားနို့တကာလန်အတွက်ရေကာလန်1000လိုအပ်ပါတယ်။အဲ့တော့ကျွန်တော်တို့နွားနို့တောက်နေတာလားရေဖြုံးတီးနေတာလားပြန်မေးကြည့်သင့်ပြီ။တရိษံမွေးမြူရေးအတွက်မြေဧကတွေအများကြီးသုံးရတယ်။စိုက်ပြိုးရေးမြေအားလုံးရဲ့80ရာခိုင်နှုန်းရှိပါတယ်။ကဘာမြေရဲ့45ရာခိုင်နှုန်းကိုယူထားတယ်။အဲ့ဒီလိုတိုးချဲ့နေတဲ့အတွက်တက်တော်ပြုံးတိမှုတွေဖြစ်လာပြီးတော်ရိုင်းတရိတ်ဆန်တွေမျိုးသုံးပြောက်ကွယ်လာကြပါတယ်။ရေတရော်တွေပဲကြည့်ရအောင်။ဝေးလာငားတွေဆိုတဘာဝပတ်ဝန်းကျင်ထိမ့်သိမ့်ပေးတဲ့ဂေဟစနစ်မှာပါကြတယ်။ခုသူတို့တွေတေကုန်တဲ့အခါဓာရီပြက်စီးလာတယ်။အလုံးအကျုံငားဖမ်းကြတဲ့အခါငါးတွေတယ်မဟုတ်ပဲဒီငါးတွေကိုစားတော့မဲ့ပင်လယ်ငှက်တွေပါပျောက်ကွယ်လာတယ်။ငမန်းတွေဆိုရင်လေကျွန်တော်တို့ရုပ်ရှင်ကြည့်တဲ့အခါငမန်းကားဆိုလူကိုတေးစီတယ်ပဲထင်ကြတာ။တကယ်ကသမုတ်တရားနဲ့တခြားရေနေတတ္တဝါတွေအတွက်သူကအရေးကြီးတယ်။ပညာရှင်တွေရဲ့ခန့်မှန်းချက်အရတော့ဒီနှုံးအတိုင်းသာဆက်ဖမ်းနေကြမယ်ဆိုရင်2048ကျရင်သမုတ်တရားတွေဟာဘာမှမရှိတော့တဲ့ empty ocean တွေဖြစ်သွားလိမ့်မယ်လို့ဆိုတယ်သမုတ်တရားဆိုတာလေထုတွေကကာဗွန်တွေရဲ့90ရာခိုင်နှုန်းလောက်ကိုစုပ်ယူပေးနိုင်တဲ့စွမ်းရည်ရှိတယ်။သူ့ထဲကတတ္တဝါတွေပျက်စီးလို့သမုတ်တရားကအဲ့အလုတ်မလုံနိုင်တော့ဘူးဆိုတဲ့အခါဘသူတွေထိခိုက်မှလဲဆိုရင်ကျွန်တော်တို့တွေပဲပေါ့။ဒီကဘာကြီးပဲပေါ့။ဒါတင်ဘဲလားဆိုတော့မဟုတ်သေးဘူး။ငါဖန်တင်မောပဇွန်တင်မောတွေမှာဆိုလူကုန်ကူပြီးအတင်းအဓမ္မခိုင်းစေတာတွေတောင်ရှိသေးတယ်။ဒါလေကျွန်တော်တို့မကြာခဏကြားသိနေရတဲ့ကိစ္စပဲ။ထိုင်းဘက်ကိုလူကုန်ကူးခံရသူတွေရှိတယ်။ကို့ပြည်တွင်းထဲမှာတော့အဲ့လိုအဓမ္မခိုင်းစေခံနေရတာတွေကြားဘူးတယ်။ပင်လယ်ပြင်နေဆိုတော့တက်ပြီးရေထဲပစ်ချအစဖြောင်းလိုက်လဲဘာမှလုပ်မရဘူး။ကုန်းပေါ်မှာလူလဲထွက်ပြေးလို့ကမလွယ်ဘူး။ဒါကြောင့်ကိုရီစားနေတဲ့ငါပစွန်စတဲ့ပင်လယ်စားတွေကသွေးစွန်းနေတာတွေဖြစ်မနေဘူးလို့တော့ရတိပြက်ပြောရခက်တယ်ဒါကြောင့်တရိษံတွေကိုတတ်နေတာဟာကဘာကြီးကိုတတ်နေတာပဲတရိษံတွေကိုစားနေတာဟာကဘာကြီးကိုစားနေတာပဲလို့တော့တရိษံအခွင့်အရေးတောင်းဆိုသူတွေကပြောလာကြပါတယ်တကယ်တော့ကဘာပေါ်မှာရှိသမျှကျွန်တော်တို့လူသားတွေတောင်လူတိုင်းကလူအခွင့်အရေးကိုအပြည့်အဝရနိုင်ကြတာမဟုတ်ဘူးဒီတော့ကြံတဲ့တတ္တဝါတွေကိုလည်းလေးစားပေးပါဆိုတာကနားထောင်လို့သာကောင်းတာလက်တွေ့မှာမလုပ်ကြဘူးတရိษံတွေထက်လူကအရေးကြီးတယ်တရိษံအခွင့်အရေးထက်လူအခွင့်အရေးကိုပိုဦးစားပေးရမယ်ဒီလိုပြောတတ်ကြတယ်တကယ်တမ်းကျတော့ဆက်ဆက်နေတာပါခုဆိုတရိษံမွေးမြူရေးကြောင့်လူတွေပါထိခိုက်နေပြီမဟုတ်လားဒါကြောင့်ဒီလိုအသားတွေဥတွေနို့တွေစားရဖို့ကအဓိကပဲတရိษံအခွင့်အရေးကိုဦးစားမပေးနိုင်ဘူးဆိုရင်တော့အဲ့ဒါကကိုယ့်ကိုပြန်ပြီးဒုက္ခပေးနေပြီဆိုတာကိုမြင်တတ်ဖို့လိုပါတယ်ကျွန်တော်တို့သာမစားတော့ရင်မွေးမြူစရာမလိုဘူးဖန်းစည်းစရာမလိုဘူးမလိုရင်တောပြုံးတာတတ်တာမယ်သမုတ်တရားတွေပြန်လဲကျမ်းမာလာမယ်
ရေလေညဉ့်ညမ်းမှုတွေတက်တာသွားမယ်။ကာဗွန်ထုတ်လွှတ်မှုတွေဖန်လုံအိမ်တန်းငွေထွက်တာတွေနည်းသွားမယ်။ကဘာကြီးပူနွေးလာတာတွေနည်းသွားမယ်။ဒီတော့သဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရလည်းရောက်ပါတယ်။နောက်ပြီးအဲ့လိုတရိစံတွေကိုကျွေးမွေးစရာမလိုတော့တဲ့အတွက်အဲ့ဓာတွေကိုငတ်မွတ်နေတဲ့သူတွေစီသာပေးလိုက်မယ်ဆိုဒီနေ့ကဘာမှာဖြစ်နေတဲ့အငတ်ဘေးတွေလည်းအတိုင်းအတာတစ်ခုထိပြေလည်သွားနိုင်ပါတယ်။တရိစံကနေရတာကအသားတစ်ခုတည်းမဟုတ်ပါဘူး။ नो ဥနဲ့တခြားလူအသုံးအဆောင်လုပ်လို့ရတာတွေလည်းရပါတယ်။ဒါကြောင့်အသားမစားဘူး။ नो နဲ့ नो ထွက်ပစ္စည်းတွေဥတွေစားနေအောင်မယ်။တရိစံစီကရတာတွေနဲ့လှုပ်ထားတဲ့ပစ္စည်းတွေသုံးနေအောင်မယ်ဆိုလဲအဆင်မပြေပါဘူး။ဒါကြောင့်ဗီဂန်အဆင့်ထိရောက်အောင်နေထိုင်ဖို့လိုပါတယ်ဗုဒ္ဓအဆုံးအမနဲ့သဘာဝပတ်ဝန်းကျင်ထိမ့်သိမ့်မှုဗုဒ္ဓဘာသာမှာလည်းဟောထားတာရှိတယ်အင်မတန်အကျိုးများတဲ့ကုသိုလ်တွေတဲ့အစာအသောက်လှူတယ်ဆိုဒီတစ်ခါကျွေးပြီးလို့အလှူခံပုဂ္ဂိုလ်ကဘိုက်ဝသွားရင်ပြီးသွားပြီအဲ့လိုတစ်ခါစားမဟုတ်ပဲအမြဲတိုးပွားနေတဲ့ကုသိုလ်တွေရှိတယ်ဘာတွေလဲဆိုတော့ဥပမာရေတွင်းရေကန်တူပေးတာတံတားဆောင်လူတာနားခိုစရာဇရက်လူတာရေတန့်ဘူးလူရဲဆိုဒီဘူးတွေကုံသွားရင်ပြီးသွားပြီရေတွင်းကြရေထွက်နေသမျှကာလပတ်လုံးကုသိုလ်ရနိုင်မယ်အဲ့ဒီထဲမှာဘာပါလဲဆိုတော့ဥယျာဉ်စိုက်တာတစ်ပင်စိုက်တာတွေလည်းပါတယ်အဲ့လိုစိုက်ချင်းကြောင့်ဒီတော်တွေဥယျာဉ်ထဲနဲ့တစ်ပင်ပေါ်မှာနေရမဲ့တတ္တဝါတွေအစဉ်ပြေးမယ်ပြောရရင်တဘာဝပတ်ဝန်းကျင်ကိုထိမ့်သိမ့်ခိုင်းတာပဲပေါ့အဲ့ဒီလိုတွေသိရလေဗုဒ္ဓရဲ့အမျိုးအမြင်ကိုပိုကြည်ညိုမိလေပါပဲလွန်ခဲ့တဲ့နှစ်2500ကတည်းက environmentalism အမြင်နဲ့ဆုံးမထားခဲ့တာအဲ့လိုရည်ရွယ်ချက်ကိုသဘောမပေါက်ပဲတသက်တာကုသိုလ်ရမယ်ဆိုပြီးအကျိုးမျှော်ကိုမှုနဲ့တစ်ပင်လေးသွားဆိုင်ရှင်မရှင်လဲမကြည့်စိုက်ပြီးပြီးရောတစ်ဖက်ကကျတစ်ပင်တွေခုတ်ဒါမှမဟုတ်လေပလတ်စတစ်တွေပေါပေါတည်တည်သုံးကားတွေမလိုအပ်ဖဲသုံးအသားရစားလုံနေရင်လည်းမထူးဘူးပေါ့ဒါကြောင့်အမြဲတိုးပွားနေမယ့်ကုသိုလ်လိုချင်ရင်အဲ့ဒီထဲကတစ်ခုကတဘာဝပတ်ဝန်းကျင်ထိမ့်သိမ့်ခြင်းဖြစ်တာမို့တဘာဝပတ်ဝန်းကျင်ကိုအကြီးအကျယ်ထိခိုက်စေတဲ့အသားစားခြင်းကိုလည်းရှောင်ကျဉ်သင့်ပါတယ်ဘလို့နေထိုင်သင့်တယ်လဲလူဟာအစုံစားတတ္တဝါဖြစ်တယ်အစားအစာမှမှအသားအပေါ်မှာရှိတဲ့တက်မှတ်မှုကပိုကြီးတယ်တဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးနဲ့ပတ်သက်လို့အပြောများလာကြတာတော့တရိစ္ဆာန်မွေးမြူရေးနဲ့ငားတွေအလွန်အကျွံဖန်းစည်းခြင်းလို့အကြောင်းအရာတွေကိုပြောတဲ့သူကအင်မတန်နဲနေတယ်။ဘာလို့ဆိုတော့ဒီကုမ္ပဏီကြီးတွေရဲ့လော်ဘီလှုပ်ထားမှုကြောင့်လဲပါသလိုလူတွေကအသားစားခြင်းကိုမစွန့်လွတ်နိုင်ကြတာလည်းပါတယ်။အခုနောက်ပိုင်းဆိုပလတ်စတစ်မသုံးဘူးလို့တခါသုံးပလတ်စတစ်ရေတန့်ဘူးနဲ့မတော့ပဲကိုယ်ပိုင်ရေဘူးလေးနဲ့ပဲတောက်မယ်လို့အဲ့လိုလူတွေပေါ်လာပြီ။တဘာဝပတ်ဝန်းကျင်ကိုထိမ့်သိမ့်နေပါလေ။ဒါဖြင့်အသားမစားဘဲနေမလားဆိုရင်သိကြတယ်။နေနိုင်ကြမှာမဟုတ်ဘူး။တကယ်တော့အချက်အလက်တွေအရပလတ်စတစ်ထက်တရိစံမွေးမြူခြင်းကပြဿနာပိုပေးနေတာ။နောက်တစ်ခုကအသားမစား၊နှုတ်မတော့၊ကြက်ဥမစားရင်အာဟာရပြည့်ပါမလားဆိုပြီးလဲစိတ်ပူကြတယ်။တကယ်တော့ plant based diet ကလူတစ်ယောက်ကျန်းမာရေးအတွက်လိုအပ်သမျှကိုပေးစွမ်းနိုင်တယ်လို့ဆိုပါတယ်။ငားစားရင်ကျန်းမာရေးအတွက်ကောင်းတယ်ဆိုတာလေမှန်တဲ့လောက်မှန်တယ်။ဒါပေမဲ့ငားစားမှပဲကျန်းမာနိုင်တာတော့မဟုတ်ဘူး။ချွင်းချက်အနေနဲ့အားကစားသမားတွေ၊နှစ်ပန်းသမားတွေကတော့အဆင်မပြေနိုင်ဘူးပေါ့။တခြားသောကိုယ်ကာယစိုက်ထုတ်ရမှုသိပ်မလို့တဲ့အလုပ်အကံမျိုးလုပ်နေတဲ့သူတွေဆို plant based diet ကလုံလောက်ပါတယ်။အဲဒီတော့ထုံးစံအတိုင်းတိတိလေးကနေစကြည့်ပေါ့။ဘဲကင်လေးတော့တခါတလေမှာစားကျင်သေးတယ်။သို့တော့ဟိုတယ်တွေမှာတော့ဆီးဖုတ်ဘူဖေးသွားမစားနဲ့တော့ကိုယ့်ရဲ့စားသုံးမှုပမာဏကိုလည်းလျှော့ကြည့်။ကျွန်တော်တို့မြန်မာတွေကတခြားနိုင်ငံသားတွေနဲ့ရှင်ရင်အသားစားတာကတော့ပမာဏနည်းပါလေ။သို့တော့အစားကျူးနေမိတယ်ဆိုရင်လျှော့ကြည့်ပါ။အသားထက်အရွက်များများစားတဲ့အချင်းကိုလုပ်။အဲ့ဒါကကိုယ့်ကျန်းမာရေးအတွက်လည်းကောင်းတယ်။အသက်ရှည်ရှည်နေရတဲ့သူတွေမှာအသားများများစားလို့ဆိုရတဲ့သူထက်အသီးအရွက်များများစားတဲ့သူကပိုများတယ်။ပါမန်လူတွေကတော့စင်စွေတို့ကြားတရေတို့တွေသုံးနာဝယ်တာရှားပါတယ်။အသား၊နှုတ်၊ဥဒီလိုအစားအသောက်တွေကိုသာအဓိကထားလျှော့ရမှာဖြစ်တယ်။
နောက်ပြီးဘလို့တရိတ်ဆန်မျိုးကိုမှလည်းညှဉ်းပန်းနှိပ်စက်တာမျိုးမလုပ်နဲ့ပေါ့တရိတ်ဆန်တွေကိုညှတာတနာလို့ဆိုတဲ့ရည်ရွယ်ချက်နဲ့ဗီဂန်လုပ်ရင်တော့ပြဿနာမရှိဘူးတဘာဝပတ်ဝန်းကျင်ထိမ့်သိမ့်ဖို့ဆိုပြီးရည်ရွယ်ရင်တော့မေးစရာရှိလာတယ်ကိုတယောက်နဲ့တော့ဘာထူးမှာလဲဟုတ်တယ်ပလတ်စတစ်ကမှမသုံးတော့တဲ့သူတွေများလာပြီခုကတိုးတက်ဖွံ့ဖြိုးလှပါတယ်ဆိုတဲ့နိုင်ငံတွေကဘာကြီးပူနွေးလာမှုအကြောင်းကိုမိုးလဲမိုးချုပ်ပြောနေတဲ့နိုင်ငံကြီးတွေကအစမတိကြသေးတိလည်းမတိချင်အောင်စောင်းနေကြသေးလက်တွေလည်းမလုပ်ကြသေးတဲ့ကိစ္စဖြစ်တယ်။ဒါကြောင့်ကိုတယောက်မစားလို့ဘာမှကြီးပြောင်းလဲသွားအောင်မှမဟုတ်ဘူး။သို့သော environmentalist တို့ရဲ့ခံယူချက်အတိုင်းပဲဒီကဘာကြီးအပေါ်အပြစ်ရှိတယ်လို့အကျွေးတင်တယ်လို့မခံစားရတော့ဘူး။ကိုကြောင့်သူဒုက္ခမရောက်စေရတော့ဘူး။အဲ့လိုစိတ်မျိုးတော့ရသွားပါလိမ့်မယ်။ဝန်ခံရရင်ကိုယ်တိုင်လည်းဗီဂန်မဖြစ်သေးပါဘူး။တရိတ်ဆန်ကနေရတဲ့အသုံးအဆောင်တွေကတော့မသုံးဘူးတော့ပဲ။ငကိုကလေးကတော့အသားစားရတာသိမကြိုက်ဘူး။ကြက်သားဝက်သားပစုံစားတယ်။ဘေးကင်ကနန်းနွားနုကြက်ဥကတော့ကြုံကြိုက်တဲ့အခါစားတယ်။စိတ်သားအမဲသားကမစားတော့တာအတော်ကြာပြီ။ကြံတဲ့အသားကတော့ကြိုက်ဖို့မပြောနဲ့တခါမှတော့မစားချင်ဘူးဘူး။ခုလိုတွေတိလာတွေးမိလာတော့စားကြည့်ဖို့လည်းမကြိုးစားတော့ဘူးလက်ရှိစားဖြစ်နေတာတွေကိုပဲရှော့နိုင်တယ်လို့ရှော့မယ်တွေးထားပါတယ်တစ်ချိန်ချိန်တော့ကိုဗီဂန်လို့ပြောနိုင်တဲ့အထိဖြစ်လာစေရမယ်ပေါ့အဲ့လိုစိတ်ကူးထားတဲ့သူများအနေနဲ့လည်းခုကလေးကလိုက်ရှာဖက်လေ့လာပြီးကြိုတင်ပြင်ဆင်ထားလို့ရပါတယ်ဗီဂန်နဲ့ minimalist ဗီဂန်တိုင်းပြီးminimalist မဟုတ်လို့ minimalist တိုင်းကလည်း vegan မဟုတ်ပါဘူး vegan ကပနားညတာမှုနဲ့ off citizen ဖြစ်ချင်တယ်ဆိုတဲ့အပေါ်အခြေခံတယ်တခြားနေရာတွေမှာသူရိုးရိုးရှင်းရှင်းနေခြင်းမှနေမယ် minimalist ကတော့ less is more ဆိုသလိုရိုးရှင်းမှုကိုအခြေခံမယ်အသားတော့သူစားခြင်းစားမယ်ပေါ့သို့တော့ minimalist ဆိုတာမှာပစ္စည်းပစ္စယကိုပဲပြောတာမဟုတ်ဘူးလူနေမှုပုံစံတစ်ခုလုံးကိုပြောတာဖြစ်တဲ့အတွက်စားသောက်မှုလည်းပါတယ်။ဗီဂန်ကိုလုံးဝရှောင်တာမျိုးမဟုတ်ပေမဲ့ရိုးရှင်းစွာစားတတ်တယ်။အသားပါမှထမင်းစားဝင်တာမျိုးအစာအစာအပေါ်တွေ့ညှိနေတာမျိုးမဟုတ်ဘူး။ဘာနဲ့ဖြစ်ဖြစ်အဆင်ပြေအောင်စားတတ်တယ်ဆိုအကုန်အကျတတ်တာလေ။အလုံးရှုပ်တတ်တာလေ။ဝိတ်ထင်းပြီးသားဖြစ်သွားမယ်။ကျန်းမာရေးနဲ့ညီညွတ်မယ်။ပေါ့ပါလန်းဆန်းမယ်။ဘသူ့ကိုမှဝယ်မပိုစေတော့ဘူး။ဘုရားဖေဟာအဓိကရည်ရွယ်တာကလည်းအဲ့လိုနေထိုင်မှုမျိုးဖြစ်တယ်။ဒီနှစ်ခုမှာကြူတာကတော့ intentionality လို့ခေါ်တဲ့ရည်ရွယ်ချက်ဖြစ်တယ်။ဝေးမရှိလို့ဖြစ်ဖြစ်မကြိုက်လို့ဖြစ်ဖြစ်အသားမစားတာ၊နှုတ်မတောက်တာကို vegan လို့မခေါ်ဘူး။ကိုယ်တိုင်ကဒီလိုနေထိုင်ဖို့ကိုတေချာစဉ်းစားရွေးချယ်ပြင်ဆင်ထားတာဖြစ်ရမယ်။အဲ့လိုပဲမဝယ်နိုင်လို့မဝယ်ရတာဒီ minimalism မဟုတ်ဘူး။ကိုယ့်အတွက်မလိုတာတွေကိုစွန့်ပယ်နိုင်တယ်လိုသလောက်နဲ့ပဲနေထိုင်နိုင်တယ်ဆိုတာကမှ minimalism ဖြစ်တယ်။အနှစ်ချုပ်ဒီဆောင်းပါးကအတော်လေးအမြင်မတူတာတွေများလိမ့်မယ်။သို့တော့တစ်ခုခုမှာတော့ရက်တည်စေခြင်းနဲ့ဥပမာကိုဈေးကြီးတွေပေးအားအင်စိုက်ထုတ်ပြီးစားသုံးမှုပြုလုပ်လို့ဒီဂျရိတ်ဆန်တွေတည်နေရတာကိုတတ်သူမှပဲအကုသို့ဖြစ်တယ်ဆိုတာမျိုးတော့မလုံနဲ့ဒီဖြစ်စဉ်မှာပါဝင်ထားခြင်းအတူတူကိုကမှစိတ်ပိုင်းဆိုင်ရာမြင့်မြတ်နေတဲ့ပုံနဲ့ moral high ground မယူနဲ့ပေါ့ဘသူကတကယ်အကုသို့ဖြစ်တဲ့တေရင်ငရဲရောက်မယ်ဆိုတာတွေကတော့တေပြီးတဲ့နောက်လိုက်ကြည့်မှပဲဒီမှာဘသူမှလည်းမကြည့်နိုင်ဘူးအဲ့တော့တတ်တည်လဲပြလို့မရတာမို့ငင်းမနေကျွန်တော်ဘူးကျွန်တော်ကတော့ demand ရှိလို့ supply ရှိတယ်လို့ပဲခံယူတယ်တတ်တော်ရအပေါ်တနာတဲ့စိတ်နဲ့ vegan လုပ်မယ်ဆိုလဲလုပ်အသားပဲကွက်ရှောင်းနိုရီကျုပ်ဦးရေကြစားတရေချခင်ဝင့်နေပြီးတရိစံလေးရိအပေါ်ညာတာတယ်တော့မလုပ်စေချင်ဘူးတကယ်လို့ကို့ကျမ်းမာရေးအတွက်အသားရှောင်တာဆို vegetarian လို့ခံယူပါကို့အတွက်ပဲအကြီးကထားတာဖြစ်ပြီးတတ္တဝါတွေကျမ်းမာချမ်းသာစေဖို့ရည်ရွယ်ချက်နဲ့မတူဘူးပေါ့အဲ့လိုပဲ environmentalist လို့ကြွေးကြော်ထားပြီး plastic တော့မသုံးဘူးအသားကြစားနေသေးတယ်ဆိုလဲမဟုတ်ပြန်ဘူးရတရားခြေတဲ့အနေနဲ့တရက်လောက်သားတက်လို့စားတာကတော့အတိတ်ပဲရှိမရှိစဉ်းစားကြည့်ပေါ့ဗုဒ္ဓအဆုံးအမတိုင်းပြောရရင်တော့ရှုထောင့်၃ခုရှိမယ်၁ဆွဲလန်းမှု
အသားစားချက်အပေါ်မှာတွေညှိနေတဲ့စိတ်ကိုတတ်နိုင်သမျှလျှော့ပါ။နှစ်တတ္တဝါတွေအပေါ်ညာတာပနာမှုတရိစ္ဆာန်ကနေရတဲ့အသားအပါအဝင်ဘာကိုမှမစားနဲ့။ဘယ်လိုအသုံးဆောင်ကိုမှမသုံးနဲ့။လုံးဝမရှောင်နိုင်သေးရင်လျှော့ချမလျှော့ချနိုင်သေးတော့အလုံးအကျုံတော့မစားနဲ့။ဘာလို့လဲဆိုတော့ယနေ့ခေတ်မွေးမြူရေးလုပ်ငန်းတော်တော်များများကတရိစ္ဆာန်တွေကိုညှဉ်းပန်းနှိပ်စက်နေလို့ပဲ။၃veganism ကိုကျင့်သုံးခြင်းသည်တဘာဝပတ်ဝန်းကျင်ကိုထိမ့်သိမ်းရလဲရောက်လို့တခြားသော plastic မသုံးတာ၊စွမ်းအင်လျှော့သုံးတာ၊ရေချွေတာ၊တစ်ပင်စိုက်တာတို့လိုပဲအစဉ်အမြဲတိုးပွားနေမယ့်ကုသိုလ်ဖြစ်တယ်။မဟာယာနဗုဒ္ဓဘာသာမှာတော့တားတက်လွတ်စားခြင်းကိုတိုက်တွန်းကြပါတယ်။ထင်ရှားကြော်ကြားတဲ့ထေရဝါဒဆရာတော်ကြီးတွေလည်းတားတက်လွတ်ပဲဖုံးပေးကြတာ။ကျောင်းတိုက်ကိုလာရောက်ဖူးမြော်သူတိုင်းကိုလည်းသားတက်လို့ပဲကြွေးလာကြားပူပါတယ်အစားအစာအပေါ်တွေ့ညှိမှုကိုပယ်တတ်ခြင်းနဲ့တတ္တဝါတွေအပေါ်မေတ္တာထားခြင်းကိုအခြေခံထားကြတယ်အဲ့ဒီမှာမှတဘာဝပတ်ဝန်းကျင်ထိမ့်သိမ့်ဖို့ဆိုတဲ့ရည်ရွယ်ချက်ပါထပ်ပေါင်းနိုင်ရင်သားတက်လို့စားတဲ့မစားတဲ့ရှင်းသွားမယ်လို့ထင်ပါတယ်ဗုဒ္ဓကသားတက်လို့စားဖို့မတိုက်တွန်းခဲ့ဘူးဆိုတာနဲ့တင်ရက်မနေပင်ဖခင်ရဲ့အစုံအမတွေရည်ရွယ်ချက်တွေလက်ရှိကမ္ဘာကြီးမှာဖြစ်ပျက်နေတာတွေနဲ့ချိန်ထိုးစဉ်းစားပြီးမှဘာလို့တင့်နေဆိုတာကိုဆုံးဖြတ်ကြစေချင်ပါတယ်